ဆုံးမူ၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောပူဇဝန္တပနာမကုသိုလ်ကံစည်တနာတတ္တာပညာဝီရိယတို့ကြောင့်မိမိတို့ပွားများအထောက်ကြဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်တို့ကျေစုပြုသောအဖြစ်မအိုရာမနာရာမသိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကျင့်ကြံကြိုးကုပ်ပွားများအထောက်လွယ်နိုင်ကြသည်ဖြစ်စေ
kala bhozana viramani dekha badan tamadi yami. Nissa, Gita, Wadida, Viduga, Dadana, Malaganda, Vilipana, Dharana, Mandana, Vibhudana, Dana, Viramani, Dekabadan, Samadhiyami. Osadayana Mahadayana Viramani Thaikabhadan Samadhiyami. Osadayana Mahadayana Viramani Thaikabhadan Samadhiyami. Sivitam Sazamanobi Thaikabhadan Ham Nasazami Idami Bhunya Adhavakayam Vaham Hodu Imam Bhunya Bhagam Tabadadanam Dima Didharani Nadha Tinga Dhamanagadam Ubodhata Paramata Dilam Daruganga Dhamadama Abhamadina Tampadita
ဒီရတော့နာကြွရောက်လာကြတော့ယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာကိုကလေးမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ရပါပြီ ယနေ့ သာသနာတော်နှစ်2862ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တဇောင်မုံလပြည့်ကျော်9ရက်ခရစ်နှစ်2018ခုနှစ်စက်တလပိုင်း24ရက်နေ့ညကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမကွေးမြို့မေတီလန် ဇေလဇုယဗုဒ္ဓဂုံကြီးပုံညဝရီဓမ္မရိတ်တာအတွင်ရှိဓမ္မပူဇနိယနေရာဌာနနိုင်မကွေးမြို့နယ်ကောဇကံတွင်သရဲသုံးဆံပြော်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယနယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်ဆင်လျက် မကွေးမြို့ဇီလေဇုယမေတီလံဘုရားဂုံကြီးဓမ္မဂုံကြီးသံဃဂုံကြီးပုံညဝတိမုဂုတ်ဝိပဒနာပဋိစ္စသမုပ္ပသင်္တန်းကျောင်းတော်ကြီးများ၏ဦးစီးပဒါနနာယကနယ်လက်ဓမ္မဂတိကကမ္မဌာနာစရိယဆရာတော်ဦးသတိလအရှင်သူမြတ်၏သက်တော်80ပြည့် ခொနည့်တာအထုအလုပ်ပေးတရားစခန်းပွဲကြီးဤတတရားနေ့ည၌စခန်းဝင်တရားနာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေနားတဲ့အတိုင်းနဲ့သိကြပါစေသိတဲ့အတိုင်းနဲ့ဒီဘဝဒီခန္ဓာမစွန့်ကြခင် ကိုယ်ဒုက္ခကိုလက်စသိမ်းအောင်ကြင်ကြံချိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သဖိလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီး တတဝဝိနိယအပေါင်းတို့အားသစ္စာရည်ဤအမြတ်စီးတော်တို့ကိုတိုက်ကြွတော်မူပေးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်း ၄နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမ်းမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2562ခုနှစ်တိုင်တိုင် အတွန်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်များအပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကွာဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင် နိဗ္ဗာန်ပြသွန်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတပါးသို့ဖွယ်လွန်အနိစ္စရောက်သွားခဲ့ကြပြီဖြစ်သောမွေးသဖခင်ယေရှုရှင်ကြီးနှင့်မွေးသမီးခင်ယေရှုရှင်ကြီးတို့၏ဂုံယေရှုဆရာသခင်ဖြစ်တော်မူသောယေရှုတော်ရှင်အေကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အား ပူဇော်သောအပြင်၎င်း ဂျေဇုစတ်သောအပြင်၎င်း
ဥသိမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်တော်အနေနဲ့ခေါ်ကြသွားမည်ဓမ္မဒေသနာယဓမ္မပူဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသော ကဲတို့ပြကားဓမ္မကြီးဒီတရားပွဲကတော့ဦးဇင်းတို့ကျေးဇူးရှင်ဆရာတော်ကြီးဦးဇတိလအဤအရှင်သူမြတ်ကြီးရဲ့တက်တော်80ပြည့်မွေးနေ့အကြောင်းပြုပြီးတော့ကျင်းပတဲ့တရားစခန်းပွဲညမှာဟောရတဲ့တရားဖြစ်တော့ စခန်းဝင်ယောဂီတွေအတွက်ဦးစားပေးပြီးတော့ဦးဇင်းတို့ဟောရမှာပေါ့နော်အဲ့ဒါညမှလာပြီးတရားနာပြီးလက်ကလည်းအခုလိုစခန်းဝင်ယောဂီများကိုဦးစားပေးပြီးတော့ဟောတဲ့တရားမျိုးတွေကိုနာကြပြီးတော့ကိုယ်တိုင်လည်းဒီလိုတရားအားထုတ်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဆန္ဒကလေးတွေနော်မွေးမြူကြပါ ကအရင်ဆုံးတိုက်တွန်းလိုပါတယ်။အဲ့တော့စခန်းဝင်ယောဂီများဒီနေ့တရားစခန်းပွဲကျင်းပလာတာဘယ်နေ့ရက်ရှိသွား?သုံးရက်ပါဗျာ။သုံးရက်နော်ဘယ်နေ့ရက်စခန်းလို့?ဘယ်နေ့ရက်စခန်းပါဗျာ။ဘယ်နေ့ရက်စခန်းဒီနေ့သုံးရက်ဆိုတော့တဝက်ကျိုးဖို့နီးလာပြီပေါ့။မှန်ပါဗျာ။တော်တော်ခရီးပေါက်ပလား? ဒီစကားမှာဦးဇင်းတို့ကျေးဇူးရှင်ဆရာတော်ကြီးဦးဇတိလာရဲ့မေတ္တာကရုဏာစေတနာနဲ့ဦးဇင်းတို့ညီကိုနှစ်ပါးကိုချီးမြှောက်တဲ့အတွက်ဦးဇင်းကအလွန်ပဲဆရာတော်ဖျားကိုကျေးဇူးလက်တင်ပါတယ်။အဲဝမ်းလက်တာပါတယ်။ဂုံလဲယူပါတယ်ဒီနေ့တရားလာနာကြတဲ့တရားဓမ္မအားလုံးကိုလည်းကျေးဇူးတင် ဝမ်းမြောက်နှုတ်မော်သာဓုခေါ်ပါတယ်ဒါလေးအရင်ဆုံးဦးဇင်းပြောခြင်းပါတယ်နော်ပါပါဘုရားဦးဇင်းကလည်းတော်တော်လေးဘုသူတ္တနည်းတယ်ဗျတိုင်းပြည်ကိုတိုင်းသူပြည်သားတွေကိုလည်းငြိမ်းချမ်းစေခြင်းနဲ့ဆန္ဒငါကတော့ကျေးဇူးရှင်ဘုဂုဆရာတော်ဘုရားကြီးရဲ့ ကိုယ်ကျေးဇူးနဲ့အတူတရားစခန်းနေနဲ့ပဲဦးဇင်းသင်္ကန်းဝတ်ပြီးတော့73ဝါတိုင်တိုင်တရားစခန်းနေနဲ့ပဲနှစ်ပတ်လုံးပြီးတော့နေခဲ့တာတန်ရေးပြေးနဲ့နိုင်ငံအကြောင်းသိပ်ပြီးတော့အာယုံမပြုတ်ခဲ့ဘူးဟဲ့ဒီကနေအာယုံပြုတ်မိသွားတော့2000ခွန်တန်ခါရေခင်းကြီးဖြစ်ပြီးတဲ့နောက်ကြတော့အဲမဖြစ်သေးပါဘူးတိုင်းပြည်ကလက်အော်အုံးမှာပဲဆိုပြီးတော့တရားရိပ်တာစခန်းကနေထွက်ပြီးအော်နေလိုက်တာ နော်မိမိရော့ရော့ပေါ်ပေါ်ဆာဆာနဲ့អော်နေလိုက်တာဆရာတော်ဖျားကြီးရဲ့တပည့်ဦးဇင်းတပါးကဦးဇင်းစီလာပြီးတော့ဒီចောင်းတိုင်မှာခொနည်းရတရားစခန်းတာဝန်ယူပေးဖို့လာရောက်လျှောက်ထားတော့ဦးဇင်းကဒီမှာចောင်းတိုင်ကြီးမှာဓမ္မဂရိကသင်္ဍန်းကြီးတွေတရားစခန်းကြီးတွေဖွင့်နေတာဦးဇင်းမသိဘူးဗျဘုသူတ္တနဲတယ်ဆိုတာအဲ့ဒါနော်ဒါတော့ကြီးကျယ်တဲ့ ဟိုเจ้าတော်ကြီးကိုဦးဇင်းမသိဘူးဆိုတော့ဦးဇင်းတော်တော်ရှက်မိပါတယ်အဲ့ဒါမသိဘဲနဲ့လာရောက်ပြီးပြောတဲ့အချိန်ကဦးဇင်းကတနစ်စာတရားစခန်းပွဲတွေပေးပြီးသွားပြီရင့်မရှိတော့ဒီနေ့လဲအမှန်ကတော့ဖြုံကူးဆိုတဲ့နယ်ကလေးမှာဟောရမှာအဲ့ဒါကိုဦးဇင်းဒီကိုဆရာတော်ဖျားကြီးကိုဂတိပေးထားတဲ့အတွက်ဟိုဘက်ကတမျိုးစီစဉ်ပြီးဒီဘက်ကိုဖြစ်အောင် ဦးဇင်းလာခဲ့တာပေါ့နော်။ဒါနဲ့လေးရှိလိုက်အောင်မယ်ဟဟ။အဲ့ဒါနဲ့တရားစခန်းစမယ့်နေ့မှာကျေးဇူးရှင်ညီတော်မောင်ကိုခုခမရတို့ကိုတရားဟောပေးနေတဲ့ညီတော်မောင်ဦးဝိဇာရကိုကေမင်းတာဝန်ယူပါငါတော့တရားဝင်ရမရှိဘူးငါအားရရဲ့
Any not a white yaw that chain to change in on a la hobby may. So be Uzalina about to get you the near Nayao be the shelter at Uzalia lepsia by edit. Shibia, the chain out won't be messing, simply by that sort of. Call me, Bob. Any Madea was said at a pitching up. You don't mong a lay. The Madea can't stop pointing at Nima, Hindra. They are born at Tontine. Hindragale, a hand so red, a poil in the Kua. Shinta money, you do some show ye a poil. The Abuego was in a baby that pin it up. The mass quen wego. Oh, are that people Padu, season Amalay, county San Jada, was in a lay. Domingala, Dadana, Jurazon, when he got the Margarita, Yiji like dog. Ye ne a go, a go, ne, ye, the Avesi. The bed of Madame Borda. No? เออซ้าทูเสียหลุไม่ใช่เอเนเสียรอนี่เนี่ยเนี่ยตะบี้รอดูๆๆเว้ยสิผิดไปแล้วเนี่ยตะบี้รอดูหลุถ่าไล่มั้ยดีเจ้ามันตีได้กูไอ้ฉิ่งนี่เอเนอะกูญีรอมองก็ต้องแยกลาบีฮ้อรอมาโทรศัพท์เนี่ยจ้องจ้าเลยพ่อๆเยยๆเนี่ยตะบี้รอรู้ว่าอศีพญาเนี่ยตะบี้รอรู้ว่าบะเบ้ยหวาลาบีอัลลายาวนี่ล่ะเนี่ยข้าว่าพี่น้องญีรอมองอย่างสรอกตะมากฤติกะตินทันเนี่ยนี้พญาเนี่ยเฮ้ เนาะเอ้าลောက်กุเมงคลาเลยอ่าๆเนี่ยเออแกญีเลยกิยุสัยฮอกว่าสรอกญีรอมองลွတ်ไล่เลยสรอกตรองก็อุตุเมงคลากะโกไรเนาะไม่จอกญีรอมองลွတ်เลยสรอกเค้าเรียกว่าอามลุอามยะผิดฉินผิดนี่มาบ่นี่นะอ๋ออีตารุตารุพี่ฮอกเอาเหมือนเปียนะอุเซงอ่ะ นี่ตะชั่วก็ပြောจ้ะတော့ญีรอมองตะเป้บ่เอ้คัดดีนี่เว้ยตุ้มเงินละไม่นี่ล่ะนำแม้มาជីជីบ่เนาะตะเกรอญีรอมองอ่ะอุเซงก็ตะงั้นวุบไปกระเดะก็ยะหันตวากระเดะก็ตุ้มยาเสียหลุล่ะตู้หลอกกูอาไม่ทุบกูเนาะยะหันตวากระเดะก็ตุ้มยาเสียหลุတော့เสียโซราตีได้ไดแม้งาเปียวตะหลุหลุ อะไรเนี่ยเสียหลุฮู้เรหลุได้เลยมั้ยฮะอุเซียก็เสียหลุนี่ล่ะสรแล้วงาเปียวตะหลุหลุงาลุตะหลุไม่ลุเนี่ยสรตรุก็เนาะติงงานวัจฉินเนี่ยสรญีรอมองก็ตัวตัวซีบ้านยิลุนี่อ่ะนี่เจ้ามากามองไม่ลุไม่สิတော့ไม่ลาหมองอ๋องสรอโกสรไหนน่ะบ่เปียไหนซ่าล่ะลาแกมีกามองสรกามองยินอ่ะนี่ไล่ปุ๋ยเนี่ยฮ้อเรหลุอ่ะเตย่าไม่อยากอูไอ้กามองเนี่ยหลุอ่ะเตย่าอยากพี่တော့ ต่อပြီးတဲ့စီးပွားရေးမလို့ရှင်တော့ဘူးသင်္ကန်းဝတ်တော်မယ်ဒါဆိုလို့ဝတ်ဖို့ပေါ့ကွာเนาะဝတ်မယ်ဆိုတော့ငါးစီမှာတော့မင်းဒီတိုင်းဝတ်လို့မရဘူးเนาะအကိုလည်းဖြစ်ပြန်ဆရာလည်းဖြစ်ပြန်တော့ခတ်တီဒီနဲ့ပညာပြเนาะချက်ချင်းဝတ်လို့မရဘူးကိုရင်ကြီးဝတ်လို့ပြီးတော့သာသနာဘောင်အကြောင်းကိုကောင်းကောင်းကျွမ်းကျွမ်းကျင်ကျင်နားလည်ပြီးဆိုမှဝတ်နိုင်ပြီဆိုမှဝတ်ဆိုတော့ကိုရင်ကြ
င့်နေတော့မှသင်္ကန်းဝတ်ဖို့သိကြပြီလားသိကြပြီသိကြပြီဆိုတော့ယဟန်ခံနော်ယဟန်ခံပြီးပြီးတော့စာသင်လိုက်ကဆရာတော်ကြီးသွားလျှောက်တယ်အရှင်ဘုရားတပည့်တော်ညီတော်မောင်ကိုမိညီတရားမဟောခိုင်းဘူးလားတဲ့ရှင်ဘုရားတို့ပရိယတ်တိစာပေမှာလုံလောက်တဲ့အစဉ်တစ်ခုရောက်အောင်သင်ပေးပါဗျာစာမွေးတွေကတော့တပည့်တော်လဲတသက်လုံးစာမွေးနဲ့နေခဲ့ရတော့တပည့်တော်ကိုယ်တိုင်ပြင်းတယ်သူလဲမတိုက်တွန်းဘူးသူဆန္ဒပဲသူဖြည့်ခြင်းဖြည့်မဖြည့်ခြင်းနေဒါပေမဲ့အရှင်ဘုရားတို့ဆရာတွေကသူတရားဟောပလင်ပေါ်တက်ဖို့လုံလောက်တဲ့အရေးချင်းရှိပြီလို့လက်မှတ်မိစိမ့်ပြရင်တော့တပည့်တော်ပလင်ပေါ်တင်မှတ်မယ်နော်အကူဆရာဆိုတော့အနိုင်ကျင့်အဲ့ဒါနဲ့သူစာတင်တဲ့စာချတဲ့ဆရာတော်ကရပြီလုံလောက်ပြီဆိုတဲ့အချိန်ကျမှအကြောင်းပြန်ခေါ်၃နှစ်တရားစခန်းအထုတ်ခိုင်းတယ်ဦးဇင်းကျောင်းမှာလစဉ်တရား၁၀ရက်စခန်းရှိတယ်နောက်၃လစခန်းဝါရင်း၃လတရားစခန်းရှိတယ်အဲ့တော့၃နှစ်၃ဘိုးသူအထုတ်ပြီးတော့မှအစဉ်ပြေလားပြေတယ်ဖောက်လို့ဖြစ်ပြီလားဖြစ်ပြီဆိုမှတက်တော့တကယ်တော့ तू ကကျုပ်ထက်တော်တယ်ဗျာနော်ကျုပ်ကဆရာဆိုတော့ခိုင်းယုံခိုင်းတတ်တယ် तू လုံမလုံတတ်ဘူးအဲ့တော့အခုဤတော်မောင်နဲ့
Naya jaya, tenja jaya, wah sembi jaya. Jaya. Jadi mana, no, di luar jalan mungkin dapat lara, mana? Kau ni, elok uwi saranga di tonge dua mah parimian tenta. Parin tembi doa. Alolol ni je tene. Nau tayar ni pada lugu bari kota. Itu dia boh, no? Bah kota ni lupa ni ni soing kau di dema kiri kami sewu lupa. Eh ini dari lecabi bari. Bahaya biobio boleh, no? Jadi makau ini, saya kau cuma suruh, tu madau biobio ini coba atau macam apa? Cepat mak. Elok bahaya biobio tu ku doa ku doa macam, no? Ke. Tapi ni ni, uzeng a, yang ada cingli mak. Wibadana lulu deh bukuri tu. Kedaun tu ni yang ni coba ni me. Jadi saya mahu share objek ini ya, cincian de tiada buku. Alung aro mahu share objek ini ya, tapi dah tawangkan di objek. Wibat nanti hari atau ni jare buku soyi, di tiaga pialai dana, di bila di objek balik. No? Jadi saya mahu share objek ini ya, dekhi pio tiada buku cete, cincana acam pio de tiaga. Di ni uzenu garamari tu, jadi sape bape. No? Sesana soin alam tini lupa, no? Sana soal lemon leader sana mau buat, no? Buaga sana, tangga sana, sana aga peduru, miami soin. Leti de, balun solo. Udah nu dia sekarang cerita mah, tengah gua video dia follow yogi ya kusi apa sih, no? Yogi dia dulu gua dia orang itu tunglu cie lu nak. No, jangan jangan na vida ni suruh, mana kau sih mah, mah biola ini dulu agam di vida, suruh tu badang hoam mati, no, mimi tuai, bangsan, kau babi, elok di dia roga, pali doma, tiga elok di pihak keliga, nyasar pihak perindiban santua biro, pertama tangga yang na tempi mah sih kere, sih biar, pertama tangga yang na tenua di dia roga apa? No, nampai dunia tangga yang naya, nampai zaman di dia orang itu tegeda, di lutan malu ya bare. Tapi lu orang suruh, aku siapa nak, alam tu ibu dia dah, betul si mata ya tua tahun. Si ananda si mah, betul si mana? Si sana mati ga, si ananda si mah dia tahun bu tua lah. Tegero sesana ga paranati bi iti petana migrawong do, no paranati bi biasa biasa guromyaji dia udama saja hokere iti petana sura migrawong do re matrendo nira si ananaga gotan bi bi ga goti dayong jau matrendo nira, ero paranati ga sesana ga Kodi dayung jauh mata rendah ni dek, kota ni biji gu. Tiada tahun buat tu, tuah kita dah alam ti bida mulu, uzen curu curu, mabioro, na? Kau ni, tu pasau. Si anak-anak si tiada tahun buat tuah apa ni? Ti jauh ni asal, na? Si sana di, macam apa yang perih ni bang sambil dek naung. Yang tangga mereka alu, pertama tangga yang nanti mati ji semakat terbaji ye, sumpian le tu, yang nama mati ji mereka jemah dan pibu sumpian le tay, ya sebab ya i semua awal le tay, nama si le nak
ဆန္ဒကိုပြမဒံပေးလိုက်ကြဆိုတဲ့စကားနဲ့အညီပြမဒံပေးတယ်နော်ဒါအားလုံးသိပြီသားနော်ပြမဒံဆိုတာဘာလဲဆိုတော့လောကမှာကြောက်စရာအကောင်ဆုံးပြစ်ဒဏ်ပဲနော်ဘာလို့ကြောက်စရာကောင်းတာနားထောင်ဗျမဒံဆိုတာကငါမရှိတဲ့နောက်ရှင်သန္နာကိုဘယ်သူမှအဆုံးမှမပေးဘဲနေကြ။ဟောမိမိအပေါ်မှာဆုံးမပဲ့ပြင်မဲ့ပုဂ္ဂိုလ်မရှိတာတော့ကြောက်เสียကောင်းတာလောကမှာရှိပါဘူးဗျာ။ဓမ္မထားပါ။နော်ဘုရားဆရာတော်ဖျားကြီးကလည်းအချိန်ချင်းပြောမှုတယ်မြတ်စွာဘုရားရှင်ရဲ့အဆုံးမထဲမှာလည်းထင်ရှားတဲ့စကားသနာထဘိကဝေဝိဟရထမာအနာထဘိကဝေငါဤจิตာတပည့်များတို့သနာထကိုးကွယ်ရာအားထားရာရှိသည်ရှိကြကုန်သည်ဖြစ်လျက်နေကြကုန်တော့တဲ့အနာထကိုးကွယ်ရာအားထားရာမဲ့ပြီးတော့နေကြကုန်သည်မာအဟုဝထမဖြစ်ကြပါစေကုန်လိကြဝူလာဒီစကားလောကမှာကိုးကွယ်ရာအားထားရာရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်ဘယ်သူကမြင့်မြတ်တယ်လဲရှိတဲ့ပုဂ္ဂိုလ်ကမြင့်မြတ်ပါတယ်ခင်ဗျာကိုးကွယ်ရာမရှိတဲ့ဘဝဆိုတာနော်လမ်းပြောင်းနေတဲ့ဘဝမှန်ပါဘူးခင်ဗျာပျက်စီးနေတဲ့ဘဝမှန်ပါဘူးခင်ဗျာပျောက်ဆုံးနေတဲ့ဘဝမှန်ပါဘူးခင်ဗျာဘဝတစ်ခုရဲ့အနစ်သာရကင်းမဲ့သွားခဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်လောကမှာအတုမရှိဆိုတဲ့အနိုင်မဲ့ပုဂ္ဂိုလ်ကြီးဖြစ်ခဲ့တာကြောင့်ဗောဓိပင်နဲ့ရွှေပလင်အောင်မှာသူသည်သဗ္ဗညုတဉာဏ်ပိုင်ရှင်တလောကလုံးမှာမသိတာမမြင်တာမတတ်တာမရှိတော့ဘူးအကုန်သိပါတယ်လို့သူကိုယ်တိုင်ပိုင်ပိုင်နိုင်နိုင်ယုံကြည်ထားပြီးတော့သုံးလောကထွထာဘုရားဖြစ်ပြီးစัจ java လာဂရေသသိမ့်သူအာနာအောက်ရောက်ခဲ့ပြီဆိုတာသိတဲ့ပုဂ္ဂိုလ်ကြီးတောင်မှကိုယ်ဝယ်ရအားထားရမဲ့ပြီးနေလို့မတော်ဘူးငါကိုယ်ဝယ်ရနဲ့နေမှဖြစ်မယ်ဆိုတော့ကိုယ်ကိုမပြတ်ထိန်ကြောင်ပဲ့ပြင်ဆုံးမပေးမယ်အဆုံးမမရှိဘဲနဲ့လောကမှာယက်တီနေခြင်းဟာမှန်ကန်သောအကျိုးရှိသောယက်တီခြင်းဖြစ်နိုင်မှာဖြစ်နိုင်ပါဘူးဗျာဒါကြောင့်ကြောက်စရာကောင်းတယ်ဆိုတာအဆုံးမကွယ်သွားလို့ပါဖေဟာမှန်ပါဗျာမြတ်တန်ဘာကြောင့်ပြင်းထန်တာလဲဆုံးမပေးပါဘူးဗျာဒါလေးအခုသူတော်ကောင်းတို့ဘဝကလေးကိုဦးစင်းရဒါလေးတတိပေးခြင်းနဲ့အခုတရားစခန်းဝင်နေကြတဲ့ပုဂ္ဂိုလ်တွေအခုကျေးဇူးရှင်ဆရာတော်ဥစတိဒ္ဓလို့ပုဂ္ဂိုလ်ကြီးတွေကတတော်ကောင်းတို့အတွက်အမျော်အမြင်ကြီးကြီးနဲ့ဒီလိုတရားစခန်းနေတရားအားထုတ်ဖို့စီစဉ်ပေးတယ်ဆိုတာတတော်ကောင်းတို့အတွက်အကျိုးများမလားများပါဗျာတန်ဖိုးရှိမရှိရှိပါရဲ့ဗျာအဲ့ဒီတန်ဖိုးကိုတန်ဖိုးသိမှတန်ဖိုးရှိပါရဲ့ဗျာကျေးဇူးသိမှအဲ့တော့ကိုဆရာသမားသက်တော်80ပြည့်ဒါလေးကိုညီမကြီးဒီ9ရက်အတွင်းမှာတော့ဖြင့်ငါတို့ကြကုတ်ကြကဲငါတို့အတွက်ရသင့်ရတိုက်သိသင့်သိတိုက်မြင်သင့်မြင်တိုက်တဲ့တရားကိုသိအောင်မြင်အောင်ရအောင်ကြိုးစားမယ်လို့ဒိဋ္ဌံချပြီးတော့ရွတ်ရွတ်ချွန်ချွန်အပတ်ကုတ်ကြိုးစားပြီးတော့ပူဇော်လိုက်ကြစမ်းပါလို့ဒီကျင်ဒါလေးပြောချင်တာအဆုံးမပဲ့ပြင်မဲ့လူမရှိရင်လောကမှာဘဝပြတ်သွားလမ်းပြောက်သွားပြီ။ဒါကြောင့်အခုဖျားကြော့တဲ့ထဲမှာမိဘဆရာသမားဘာလို့ကြော့ခရဲခိုင်းတယ်လဲ။တချို့ကဦးဇင်းတို့စောရကတက်။ဖျားတရားတန်ခါနဲ့အမိဘဆရာသမားဂုံချင်းမတူဘူးတဲ့အတူတူမကြော့နိုင်ဘူးတဲ့။တချို့ကဒီလိုလာတယ်။နော်အနန္တဂိုင်းဝင်ကျေးဇူးရှင်ချင်းပဲ။ဒါပေမဲ့ခမည်းတော်ကျွတ်တို့ဘဝနဲ့ပြန်ကြည့်။အမိဘအခုဒီထဲမှာကိုယ့်ဟာကိုယ်รีซัสလုပ်တယ်ဆိုတာရှာဖွေပြီးတော့ဘယ်ဘာသာကိုကိုးကွယ်သင့်တယ်လဲဘယ်ဘာသာကိုစိတ်ကပ်သင့်တယ်လဲကိုယ်တိုင်းรีซัสလုပ်ပြီးတော့စုံစမ်းပြီးတော့မှဗုဒ္ဓဘာသာဖြစ်လာတဲ့လူနဲ့မိယိုးဖလာဖြစ်လာတဲ့လူဘယ်တင်းကများမိယိုးဖလာအမိဘမရှိရင်ခင်ဗျားတို့အစင်လာတွေကုန်ပျောက်ကုန်မှာမှန်ပါဗျာအဲ့တော့အစင်လာကလန်ခဲ့ကြတာမိဘရှိလို့မျိုးယိုးရှိတာအမိမရှိရင်အမျိုးပျောက်ကုန်မှန်ပါဗျာအဲ့တော့ကိုယ့်ဘဝရဲ့အနှစ်သာရကမိဘဂုံနဲ့စလာတာဒီမိဘသည်ဖះနဲ့တကိုင်းတယ်လို့ဆိုထားတာကဖះနဲ့ဂုံတူတယ်လို့ပြောတာမဟုတ်ဘူးကျေးဇူးတူတယ်မှန်ပါပါနော်ကျေးဇူးတရားဖြင့်ဖះကตาတယ်သို့တော့ဖះကိုမြင်ဖို့မိဘမရှိဘဲနဲ့မြင်ခဲ့သလားမြင်ပါဘူးဗျာ
စ်ကံကတွေးကြည့်တယ်မှာနော်မြမပြည်မှာကစောရကတက်ဖုန်းနဲ့ပုတ်ခတ်ဖို့ပြစ်တင်ဖို့ဝေဖန်ဖို့ဒါသာဥစည်းနေကြတယ်တကယ်အကျိုးအမြတ်ရလက်ကဘာလဲနားမလဲရင်ဥဆောင်တဲ့လူဘာပြောထားလဲသိအောင်လာပြီးတော့စုံစမ်းတယ်လို့မရှိဘူးမိဘမရှိရင်မျိုးပြောက်ပြီဆရာမရှိရင်ဘာလာပြောက်ပြီခင်ဗျားဆရာကောင်းသမားကောင်းကလမ်းညွန်ကောင်းမပေးဘဲနဲ့ခင်ဗျားတို့ဗုဒ္ဓဘာသာအစစ်ဖြစ်မလားဖြစ်ပါဘူးမိဘကြောင့်ဗုဒ္ဓဘာသာဖြစ်လာပေမဲ့မိဘပေးလိုက်တဲ့ဗုဒ္ဓဘာသာကမိယိုးဖလာဗုဒ္ဓဘာသာသစ္စာမဆိုင်ဘူးမှန်ပါဗျာဟမ်အရိယာသစ္စာ၄ပါးဆိုင်တဲ့အထိဗုဒ္ဓသာသနာနိုးဝင်အစ်စ်မဖြစ်လာဘူးမှန်ပါဗျာဒါဥစဉ်ကညတရားပွဲတွေမှာအမြဲမေးလေးရှိတဲ့စကားရှိတယ်ခမည်းတော်အတွက်ဖျားပွင့်ပြီလားကဲဘယ်လိုဖြစ်လဲကိုယ်အတွက်ဖျားပွင့်မပွင့်ဘာနဲ့ဆုံးဖြတ်အဲ့ဒီအရိယသစ္စာ၄ပါးကိုကိုပိုင်ဉာဏ်နဲ့ကိုတိုင်မသိသေးသရွေ့ခင်ဗျားတို့ကိုဖျားပွင့်ပြီလို့ပြောလို့မရပါဘူးခင်ဗျာရှင်းလားရှင်းပါပြီကိုဖျားသာသနာနဲ့ခင်ဗျားတို့တွေ့လာပဲရှိသေးတယ်ဒီဖျားငါဖျားလို့ဆုံးဖြတ်ချက်မချနိုင်သေးဘူးမရပါဘူးခင်ဗျာဒီဖျားကာဝကလို့ဒီဖျားကိုဖျားဖာလို့ပိုင်ပိုင်နိုင်နိုင်ပူဇော်နိုင်လို့ဆိုတာတမက်တဖူမှမရသေးရင်ဒီဖျားကိုဖျားမဟုတ်သေးဘူးအဲ့တော့ကိုပိုင်ကိုကိုရဖျားရှိတဲ့လူနဲ့မရှိတဲ့လူဘယ်ဘဝကမြတ်တယ်လဲရှိတယ်ပါဗျာအဲ့ဒါအခုလောကမှာအခုကမြန်မာပြည်ကခေတ်ကတိုးတက်ဖို့ပြုပြင်ပြောင်းလဲမှုတွေလုပ်နေရတော့နှစ်ပေါင်းများစွာပညာမဲ့လေဘဝမှာရပ်တည်ခဲ့ကြတော့အတွေးခေါ်တွေကသေးသေးနေတာအဲ့တော့ဟိုဟာလေးဒါလေးမြင်ရရင်အထူးဆန်းမြင်အသစ်ထင်ပြီးအဟုတ်ထင်နေကြတော့ဘာသာမဲ့ဆိုရင်တို့ကိုတို့ဟုတ်လာပြီလို့ထင်တယ်နော်ဒီလိုကိုယ်ကွယ်မရှိခုခေတ်လူငယ်လေးတွေစတန့်ထွန်းထွန်းလာတယ်ဒီလိုဘာသာမဲ့ပြရတယ်ကိုယ့်ကကိုကောင်းအောင်နေဖို့ပဲဆိုကောင်းအောင်နေဖို့မင်းအဲ့ကောင်းအောင်နေဖို့ဘယ်သူကသင်ပေးမှလဲအကောင်းဆုံးကိုဆုံးဖြတ်ဖို့မင်းဘယ်ရသိတာလဲမင်းကမင်းသိတာဆိုမင်းကငါဖျားဆိုပြီးထိုင်ကြောလိုက်ဒေါ်ပါလားကိုယ့်ကကိုသိလာတာမဟုတ်ဘူးမင်းပတ်ဝန်းကျင်ကကြားလာတာမင်းမိဘကပြောလာတာပတ်ဝန်းကျင်မှာနားထောင်နေရလို့ကောင်းတာပါလဲဆိုးတာပါလဲသိတာအဲ့အကောင်းဆုံးရဲ့အစဟာဖျားပဲရှင်းလားအဲ့တော့ဗြမဒံရှင်းတာနဲ့ရှင်ဇာနတော့ကဟိုဘက်မရောက်ဖယ်နေလိမ့်မယ်နော်ဦးဇင်းတရားတစ်လုံးတစ်လုံးဆိုပြောလို့မကုန်ပြောစရာတွေအများကြီးအဲ့ဘာဖြစ်လို့လို့ဆိုတော့ကိုယ်တိုင် research လုပ်ထားတာသက္ကလုံတစ်လုံးတစ်လုံးတစ်လုံးဟာအဓိပ္ပာယ်ဘာလဲနော်အဲ့တော့ဗြမဒံဘာလို့ပြင်းထန်တယ်ဆိုအဆုံးမကွယ်သွားအဲ့တော့ကိုယ့်ကိုပဲ့ပြင်ဆုံးမမဲ့ကိုယ်ပိုင်ဆရာမရှိသေးသေးကိုဘဝကိုမပိုင်သေးဘူးလို့မှတ်ထားလိုက်ကိုယ့်ဘဝရဖျားကိုယ်ပိုင်ဖျားခင်ဗျားတို့ရတော့မှဒါဂုံယူစရာဒီဖះငါဆရာกว่าငါတို့ဖះกว่าအခုခင်ဗျားတို့မက်ဖို့မှမရသေးရင်ဒီဖះကိုဖះပါလို့ပြောလို့မရသေးဘူးဒီတရားကိုတရားပါလို့ပြောလို့မရသေးဘူးအခုခင်ဗျားတို့သာသနာနဲ့တွေ့တာပဲရှိသေးတယ်နော်ဖះနဲ့တွေ့ုံနဲ့ဒီဖះကိုဖះဖြစ်ပါပြီလို့ပြောလို့မရဘူးဥပကတွေ့တယ်လို့ပေါ့ဗျာဟမ်ဥပကကြီးတွေ့တယ်လမ်းမှာတွေ့တယ်မြတ်စွာဘုရားနဲ့တွေ့တယ်အသားရည်တွေကြီးနေနေတဲ့ရုပ်ရည်အိန္ဒြေတွေတိတ်ပြီးတော့ရင့်ကျက်နေတယ်ကြည်ရတာထူးခြားတဲ့ပုံကိုပဲမင်းဆရာဘယ်သူလဲငါအနန္တစိနအလုံးကိုအောင်နိုင်တာငါဆရာမရှိဘူးဆိုတော့ဟုတ်ပေရအောင်တော့သူပြောတော့တာမှာဟုတ်ကောင်းဟုတ်ပါလိမ့်မယ်ငါရှိဟုတ်မှာပေါ့လေခရွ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 လေးပြောသွားတာဖះမှန်းကိုမသိလိုက်ဘူးရှင်းလားရှင်းပါတယ်ခင်ဗျာအဲ့ဒါသူမဆာဝါနဲ့အိမ်တော်မကြသေးဘူးအဲ့ဒီချိန်အကြဇနနာထိုင်ကြတော့တရားမင်းကြီးကျွတ်တန်းဝင်အဲ့ဒီဒုက္ခတွေရမှာမဟုတ်ဘူးကဲထားလိုက်အဲ့တော့အခုပြင်မှတန်းနော်အဆုံးမကွယ်သွားတဲ့အတွက်သူ့မှာ600တီယာမီယာအာကိုရရှင်မရှိတော့သူလဲခတ်ပေါ်ပေါ်မှာမဟုတ်ဘူးမြတ်စွာဘုရားကိုအလောင်းတော်တောထွက်ကလေးကပြုစုလာတဲ့ပုဂ္ဂိုလ်တရားနော်ပုဂ္ဂိုလ်တယောက်ဖြစ်တော့သူကသူအချောက်တိုက်ဘုံမျက်နှာဒါတွေခင်ဗျားတို့သိပြီးသားဆိုအချိန်ကုန်တယ်မပြောတော့အဲ့တော့အခုဘယ်သူမှဆုံးမမယ်လို့မရှိတော့ငကူကသူလဲကောတံပြီးပြီးမှအတူနေတာပဲနောက်ကြတော့အဖက်လုံးမယ်လို့မရှိတော့ကိုယ့်ကကိုယ်လွတ်ရကျွတ်ရသွားမယ်ဆိုသွားရင်သွားရင်ကနေမိဂရာကိုရောက်သွားတာနော်ရောက်သွားတော့ဘယ်သူမှအဖက်မလို့တော့အေးလားဘုရားရှင်တောထွက်ကလေးကပါခဲ့တာဘုရားသာသနာတစ်ချောင်းလုံးအတူနေခဲ့တာ
เออโกเตียนเนี่ยโกนี่มั้ยสุโกเตียกูอาทุบเข้าพี่เนาะครับครับเอริมาสาบีปยัตนาเต็ดล่ะอะคูตรอก้าวเนาะดิตื่นท้าพี่ล่ะเวขันธาปนบาสิครับครับอัมมลีเตหุบบาล่ะเนี่ยเนาะขันธา 5 เป็นหน้าเป็ดใช่ครับไอ้มีสิทธิ์อ่ะงาล่ะครับครับไม่มาล่ะครับครับมีสิทธิ์เรียกบาเนี่ยป่ะครับครับมีสิทธิ์ก็ยังได้กันนะครับครับติด้วยไม่เข้าในยะเลยมีสิทธิ์จิเป็นส่วนนั้นป่ะไอ้นั้นเป็นพอมีผิดตาเลยครับครับเวสิเนี่ยอศีลสรว่ายุติยา เนาะยุคเตียนน่ะกูไต่ต่อมานานสุราบ่อล่ะเออมีสิทธิ์ก็บาแล้วสุยุคเนี่ยนานอยู่ไม่เอาล่ะใช่ครับกูว่าเนี่ยยะเลยนะเฮ้ยอ่ะมาไปมาหมอกูกิษาไม่อยู่นะเข้าไปแล้วไอ้ยุคนั้นเนี่ยมางาชื่อล่ะใช่ครับงาอุษาก็ใช่ครับดอไล่ตาแล้วสุกูดิติปยุคกูมีทีเนี่ยหึแต่ไม่งาไปมา ไม่รู้ไม่ชื่อบ่ใช่ครับครับไม่ชื่อล่ะสิครับใช่ครับครับเล่ ปัญญาติยอปรมัตติยอปาละงาတော့ဒီနေ့ညအိပ်ရဆောင်နေဘုရင်ကဒီရှင်သာနာဒိဋ္ဌိဖြုတ်တရားနိနစ်ကာကညံလို့တန်ဖို့လက်ထားတယ်เนาะ အချင်းချင်းလဲလိလာခဲ့ဘူးလေဒီနေ့သူတော်ကောင်းတို့ကိုခေါ်တော့မယ်ဆိုတော့မှတခါအရင်ကမတွေ့ဘူးတဲ့အတိတခုဒီနေ့တွေ့လာအဲ့တော့သူတော်ကောင်းတို့ပြောချင်လို့ကြွက်ကြနော်ဦးစင်းကလည်းဦးစင်းဘုရားပြည့်စုံတာမဟုတ်တော့လိလာရင်ပို့ချ ပူချရင်လိမ့်လာပေါ့နော်ဆရာသာလုပ်နေတာပြည့်စုံလို့တော့မဟုတ်ဘူးနော်ရှိသလောက်သိသလောက်နဲ့ဆရာလုပ်ခြင်းနဲ့ဝါသနာကြောင့်နော်အဲ့တော့အခုရှင်းဆန်းတာဘယ်သူမှအာမကိုရကိုကိုကိုအာကိုမကွာအာကိုမယ်ဆိုပြီးတော့ဒုက္ခနာကိုသူဝိပဿနာရှုတာပါပဲရှုတော့ယုတ်ကြည့်တော့လည်းဖြစ်ပြီးရင် ဝေဒနာကြည့်တော့လည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာသင်္ခါရကြည့်တော့လည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာဝิญဉာဉ်ကြည့်တော့လည်းဖြစ်ပြီးရောဖြစ်ပါရဲ့ဗျာအသံကြည့်တော့လည်းဖြစ်ပြီးရောဖြစ်ပါရဲ့ဗျာအတန်ကြည့်တော့လည်းဖြစ်ပြီးရောဖြစ်ပါရဲ့ဗျာအော်မရှိဘူးပြတ်သွားပြီပြတ်သွားပြီပြတ်သွားပြီတူတွေ့တယ် တွေ့ပြီမဲ့ဘာပြဿနာတက်နေလဲဆိုတော့ဟုတ်ပြီဘယ်အရာကြည့်ကြည့်ဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာပြင်းနေတာကြည့်သူညံနေမှာရှင်သာဏညံနေမှာမြင်းလာတော့နိဗ္ဗာန်ငါဘာနဲ့သွားမလဲဟွန်း
Tu kong bian ni dah so, ni bang ah, yung ni tuan malah, nan ni tuan. Nian sura yung nan apin, tida yau la. Oh, yeah. Tapi nian apa malah? Nian apa aja? Lu jauh. Juga elu sisi bawa sosok gue ya, no? Ni apa yang jauh? Ni yang sura baru. Hobi. Kau asu jauh asu ama ama, wibawa pencah naik naik bakore. Eh ni mubu aja lah lah. Mereka suap dia bida lah. Tapi degusin dia bida lah. Tapi lulu pi lah lah. Ni yang bermaksud. Tobi. Eh ni yang bermaksi dah le. Kau ni, kemaji ni, dekaji ni oh no, kena dekaji ni pi de, cuaca ni pi jadi kau mana? Dekaji ni le cuaca pi de, kau ni, kau di mana lor, kau ni alam pi jadi kau mana? Eh dahga. ตัวชุดอ๋อปกติด้วยชุดอ๋อปกติสวัสดีมาเย็นเท่าไรกล้องมันยี่เดียวเจ้าชีมาตาปีตั้งหายาเราต้องยาเราชีไปไหมกล้องมันอะไรมาตัดติ้งนั่นติ้งชีเดียวเนาะอารมณ์ก็ชงก็วิโดว์เป็นยังโอนี่ยะเนาะแล้วถ้าเกิดมาอารมณ์ก็ตัวด้วยเท่าไรที่เราจิตุชินบอกว่าเสียเราแค่นี้โอเคเลยที่ยาเรามาชีไป อชุขังงาเลขังงาบ้าเลยอชุญญังงาบ้าเดี๋ยวเราพิโรไลก็ไม่รู้โปล่ะเนาะเพราะฉะนั้นคุณอาจารย์เบมาเลยรู้มีรู้ได้พ่อไม่ประดามไม่มีนี่ได้กูเนาะอากูหลังจากไปเลยตีบ้าเลยเออชุขังงาเลขังงาบ้าอชุญญังงาเลขังงาบ้าเข้ากันละอะไรขังงาบ้าเนี่ยเป็นที่นี่ได้ไหมมาละ เออตีนี่เรื่องยังไงขนาดงาบ้าพี่นี่ไปดูตีกันไอ้มาเชื่อสานะพิจารณาเด็ดขนาดอากงลงเปลี่ยนนี่บางาตีรันเลยบางาในบางมุมยังมาเลยในบางมีนาไปดูเลยในบางตัวมาไปดูเลย อันนี้ก็ยุ่งเกี่ยวกับดูเลยพิสูจน์การขันษาสันนานี่เรียบดูเลยอนาคตก็ไปดูขี้เสมาเลยสันนานี่เป็นต้นนะที่เราดูว่าบางพิลาเลยสุดที่ฮะอาชูลุยงนั้นเชื่อเพียงมีนลาไรมีนลาไรมาที่คันนี้พิลาผู้คนนี้พิลาผู้สุราผู้โจจ่าตัวเราไม่รู้นะ เจ้าจีตคู่เรากับพี่เจ้าตัวนั้นลูกเนาะผมก็ไม่รู้มีมานานงานนี้ได้รู้เรื่องที่ถูกจูบย้อนแต่ไม่รู้ว่ามีมีมาวันไหนการสิบุล่ะสิบุยมีมานานงานแล้วไปรอมันยิงยอดดำสิบุลีเนาะยิงจอส่วนตัวดรามันลูกยันยิ่งเสียเลยเนาะใจกว่าเดี๋ยวเราทารกการเรียกวงวงเนี่ยพี่จูบจ้ะเนาะอะไรพี่จูบจ้ะเราผูกเนี่ยผูกเนี่ยมันเสียบุล่ะเอ้ยใจ ไอ้มันเลยเหรอเนาะที่อาตุยนั่นนั่นตัวตัวบ้าละไม่ใช่เออที่พี่เบี้ยมีนาไปดูเลยได้บ้างก็มาไปดูเลยแต่ไม่ได้บ้างพานะก็มาเลยนะไปดูด้วยดูเขาเรียกว่าเป็นพวกบ้าวุ้นสันน่าด้วยเสียงพวกบ้านเนี่ยเสียงสันน่าด้วยบ้างเนาะ
ကိုယ်စိတ်ရှုပ်ပြီးချုံချုံကြတော့ဆိုတော့ဒါလေးရက်ခါနော်အဲ့တော့အားလုံးဒီမှာရှင်ဆန္ဒငါကငါအာဟုနေမှာပေါ့ဘာအရေးလုံးလဲဆိုပြီးအားထုတ်လိုက်တယ်ခန္ဓာ၅ပါးဖြစ်ပြတွေ့တယ်ဖြစ်ပြတွေ့တိုင်းတွေ့တိုင်းမှာသူ့မှာအဲ့ဒီတန်လျာဝင်ဝင်လာဟုတ်ဘူးလားဟုတ်ပါဘူးဝင်လာတော့ခင်ဗျားတို့ကြားဘူးမှာပေါ့ဒါဘာကြောင့်ဒီတန်လျာဝင်တာလဲ ကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးရဲ့တရားတော်ဒီနာထားဘူးတဲ့လူဆိုရင်သိပါတယ်ဘာမပြုတ်လို့ကျေးဇူးရှင်ပါဗျာအော်နေကြတယ်ခင်ဗျားတို့သိပိုင်တာပေါ့နော်အဲ့ဒီတရားကိုခင်ဗျားတို့ကြားကြနာနာလို့တကယ်သိထားတယ်ဆိုရင်ဒါပြုတ်ရမယ်ဒါပြုတ်ရင်ဘာမြင်မလို့မြင်ပါဗျာမမြင်သေးရင်မြင်ပါဗျာငါတို့လည်းဆန္ဒအဖွဲ့ပဲဘာမှမထူး သဘောပါလားအမှန်ပါဗျာအဲ့ဒီမှာရှင်ဆန္ဒဘယ်သူမှအရေးမလို့ဆိုသူ့မာနနဲ့သူလည်းနန်းတွင်းထဲမှာပေါက်ဖွားလာတာပဲဗျနော်ဟိုနန်းတွင်းထဲမှာဆိုတော့ပြောအောင်လေအားလုံးနန်းတွင်းထဲမှာနေကြတဲ့ရှင်ဘုရင်မျိုးရိုးနဲ့နောက်ကနေဘုရင်ကိုကြုံခံပြီးတော့ပြုစုနေရတဲ့လူတွေနဲ့ဘယ်သူမှပိုပဝင်မြင့်မထင် ဟုတ်ပါဘူးဗျာ။အဲ့ဒါထုံးစံ။နော်။နာမည်ကြီးတာဖုန်းကြီး။မာနာကြီးတာကပ္ပိယ။သဘောပါလား။ပါပါဗျာ။အဲ့တော့ကထုံးစံ။ဟင်။အခုလဲဆန္ဒနောက်ကနေပြီးတော့မြင်းပြီးဆွဲရတာ။ဒါပေမဲ့သူကမာနာသမား။နော်။ဒီတော့မာနာဆိုတာဘယ်ကလာ။ ခုတော်တို့သတန်တရားလုံးမှာသံတရားဒီဝဲဩကာတွေကမထွက်နိုင်မလွတ်နိုင်မယုံနိုင်အောင်ခင်ဗျားတို့ကိုနှောင့်ဖွဲ့ထားတာဘယ်သူလဲမြင်ပါဗျာနာမည်အခေါ်ကြတော့တဏမာနဒိဋ္ဌိကိုပရိစ္ဆေသမုပ္ပါထဲကြတော့ဒိဋ္ဌိပါလားပါပါဗျာဘယ်သူပဲပြထားတာတဏမာပဲပြထားတာအဲ့တော့သူကပျော်တာပေါ့ပျော်လိုက်ရင်လည်းတဏမာနဒိဋ္ဌိဒိဋ္ဌိကနောက်ဆုံးမှာဒါပေမဲ့တကယ်ခင်ဗျားတို့ကိုကြိုးကင်ထားတာက ဒိဋ္ဌိပြုတ်ရင်ဝှကျုပ်ပြီဟွန်းတဏ္ဍာရဲ့အမြင့်ကဒိဋ္ဌိဒိဋ္ဌိပါဗျာဒီတော့ဒိဋ္ဌိကတရားခံပဲတော့မှမပေါ်ဘူးအဲ့ဒါလည်းဗမာပြည်နဲ့တော်တော်တူတယ်သဘောပါလားပါပါဗျာဟိုရှေ့ကနာမည်ပေါ်တာတယောက်နာမည်မပေါ်ဘဲကြိုးကင်နေတာကတယောက်ဟင်အခုလည်းခင်ဗျားတို့ကြိုးကင်ခံထားဘူးသူကတော့ ဒိဋ္ဌိရအဲ့တော့အရင်ကြီးကကြိုးကင်ထားတော့သူကမာနအမတန်ကြီးတယ်ဆိုတာဒိဋ္ဌိကြီးလို့မာနကြီးတာဗျာမှန်ပါဗျာရှင်းမလားရှင်းပါတယ်ဟိုတဏှာကြီးတယ်ဆိုတာလည်းဘယ်သူကြီးလို့ဒိဋ္ဌိကြီးလို့ဒါမှမဟုတ်ဥစဉ်လူတွေဟိုလူတွေဆိုတာအခြေခံလူတန်းစားတယ်လွယ်လွယ်ကူကူနားလည်နိုင်အောင်ဥစဉ်တင်ကြားထားတဲ့ဗျူဟာလေးတွေရှိတယ် ကိုယ်တော်ကောင်းတို့တွေတန်တရားလုံးတန်တရားလည်နေခဲ့တာတောင်းတမှုနဲ့ကြောင်းကြပါအဲ့ဒီမှာဦးဇင်းလွယ်လွယ်ကူကူသင်ပေးတယ်ဘာလို့တောင်းတလဲရပိုင်မယ်ထင်လို့တောင်းတာငါပိုင်လိမ့်မယ်ငါရလိမ့်မယ်ထင်လို့တောင်းတာကိုမရှိလို့အော်မနေနဲ့ဟင်ဒါတွေကိုငါပိုင်လိမ့်မယ်ငါရလိမ့်မယ်ဆိုတော့ဘယ်သူကပြောတာဆိုင်တယ်ထင်လို့ကြောင်းကြ ပထမတောင်းတနေတာကဝဲရစီဒါရီကငါရလိမ့်မယ်ငါပိုင်လိမ့်မယ်လို့ထင်လို့တောင်းတတယ်ကြောင်းကြနေတာကငါဟာတွေထင်လို့ This is mine, these are mine, these are mine ဒီဟာတွေကလုံးငါဟာပဲငါဟာထင်လို့ကြောင်းကြနေတာပိုင်မယ်ထင်လို့တောင်းတတယ်ဆိုင်တယ်ထင်လို့ကြောင်းကြအခုလည်းဆန္ဒဒါပဲ ဆန္ဒဘာလို့မာနကြီးနေလာလဲဆိုဒါတွေကငါ့ကိုငါဟာငါဥစ္စာဒီဒိဋ္ဌိယူထားတဲ့အတွက်မာနအကြီးကြီးကြီးနေတယ်ခုလည်းတရားအထုတ်နေတယ်ဖြစ်ပြမတွေ့ဘူးလားတွေ့ဖြစ်ပြမမြင်ဘူးလားမြင်တယ်မြင်ပေမြင်냐တော့လည်းပဲနောက်ကဒိဋ္ဌိကလွန်မှုထားတော့ဖြစ်ပြမြင်တာဘယ်သူလဲငါဖြစ်ပြသိတာဘယ်သူလဲငါနော်ငါအကြည့်လိုက်တော့ငါဟာအကုန်လုံးကဖြစ်ပြီးတော့ဖြစ်တယ်ဒါဖြင့်ငါ
Bem ali. Banen na neban dua mana? Neban sura bayi le. Neban u belu yang mana? Entah lu tuai mila itu tu mana? Tahu ya dia mila masih lor. Piao piao kuat. Elo nyanyi mana? Ati dia mana? Siapa mian ni deh? Sura daya tabulanya. Kau tanya mana ati ni lah. Tapi siapa mian ni? Nama. Jadi suaga ma piao do. No? Nah, kalau lo bini bapa dua malai, suruh lesi bapa tiami ya aku ya le jauh nama, siapa lah? Masih bu, nak tua siapa le? Lambiau ni lo, oh, tengkan le pu ni pi dua le tu jauh ni le sura, lesi bapa le mizia dizia, bapa masih lo, lesi aku bi lo, yo ni aku le masih lo, si kiri sesia le, masih lo, jasana ya pi, era ni tu. Sekarang mah belum mah Saudi yang melayar, tanggau kain esok tanggau surat, jauh adi sih kekaro, terkali pun ambil lo, abian cuma mesuain apa mah, tanggau kali sih kagai, dah pancing masih bu, abian doan ni le, dah pancing sih dia jauh bo, di teh jauh pancing lo abian doan ni le, surat Ahmad Dali, di lo tori balik kasih amlo, jenji thalan le pancing sih dia belum mah melayar, adi kekaro. No, jadi saya itu orang low bebo. No, aku kira tu, toka dah tau, melow no. Jadi hari tu, hari jauh. Hari tu, jauh macam siapa yang ame tu, macam siapa ni? Tangga uji kain biru, lu sahaja lu jual raga. Enak tu bawa orang, uzen lu adua dengi ada. No, tapi lu di tangga kain ada jual raga, ni biasa. Siapa orang ada tu, jual siapa tu orang ni mampir ni. Yang gua ngalai sungsan ni lah, no. Tu mengelah le elu, sahaja yuyum tim, no, guna mana tak ramai. Elah balu di tangga uchuru le le kain gua le biawa le rumusur. Dikehero elit tangga uga, cawu dega, cawu bi cawu biyan le, apa uama cekhiam ha. Tapi soye mu, pupa mu, aji la le kajar lo. Tangga uchi hutang dari miara le, tangga uji kain biro. Tua bala lah. Tapi kalau dari kemarin uchi kain biro, uchi siam biro, kami uli mesiu lah. Yang mana kami, yang mana kami dah kariyo. Kaja surah, mungkin saya kami itu zona yang syarid dah mui bu, no? Yang ia kapi soin, kami sudah mui cungu mah wajah, no? Lalu fura lusu cungu, memang lalu buat hisan ini lusu nama cungu bu. Tuh apa dah lah? Eh, apa ni pak? Tangkau jika ini do, tangkau dalam cek hebo dari miaro mana? Siapa lalu dari do? Kupi berhaja mana? Semua jawa om, bebi jawa om, no? Aku yang lain sah, pasai. Semua bawa umpet di bawah ni, lain jauh mana kajaroh. Biar, mati dia lain mana ni ni kajaroh. Asin, la la la, yau yau kah mana ni? Bama cujar ni loga mau, degesi dah yau dia ni. Kena benda baru. Rupa kan aji lepas biye. Wajah nanti nanti kara wajah aji lepas biro. Kalau pun biar ni lah, weh. Loka mah, pun biar ni lah. Lepas biar bama, siu. Dah weh semua. Lu kemarin tu ni ada kana, ayana, da, tesa, perisat muka, siu lah. Eh dah ni weh, yang ni ya, wan semua jadi ngasih. Bama, soi jauh jauh biar barap sih mending ni. Loka mah, ku payah dalam siu, ku sayang dalam siu, ngalem si, ngau salam si, barek barek. Tungnya dah di dalam boleh, no? Nama sih kau sama sih kau kemarin ubah dalam lupa dari mana luar mana? Jika sih dah yuk dia ni, yuk nak alam lepas biye? Dari mana horo? Horo mana nak tahu ni? Dah lupa ngalat ni dah. Pula juga kemarin bebe jual surat jauh deh lupa. Aku aku on ni dah, mesti pay main ni, pong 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 ni dah. Karena pada baru ngapa, yuk dia ni, nak dia, pi biro, pi ada. Hati sah, doka hati sah apa dia, oh mama. Dalam orang ngalat tidak boleh, ngalat ni ni dah, ni. Tapi macam ni dah, pia. Karena ngapa longsi pi ni dah, biro dah, ni bahannya tua mana? Surah hubu guru ni dah lele wawa sih pi ada dulu, si. Dia sudah kurang tiang atau warna ni.
ตุ๊มยาโหฮ้อล่ะไม่ตู้เปียกูรันติอ๋องอ้าทุ่อ่ะล่ะก็ลวยค้องลวยเลยตุ๊มยาติอ๋องอ้าทุ่อ่ะล่ะฮ้ออ่ะอมตะเคยยะหันนาปู่โกไรก็ไม่ฮ้อได้ครับครับเจนน่ะรอดตาครับเนาะสาเปตัดจ้วนเนี่ยสรุปตัดจ้วนเนี่ยหลู่ไรก็ฮ้อได้ล่ะฮ้อได้เตียนฮ้อธรรมกริกะตะบ้ายะโหอมตะเคยยะมาครับถ้าว่าเสียเราอุตสุริราห์ เสาร์เชิญตุ้มญาติก็ธรรมกริกะนี่เต็นน้ําไปมวยทุบไปนี่เลยสรุปโอ้ตารุขอไล่อ่ะอุเซนุมาอัจฉิงๆเออธรรมกริกะเมษวาพญาပြောแก่เนี่ยดงละบะเตียะเรมาก็ป่าเลยลูกพี่ยะโหเคยเนี่ยตาธนาเนี่ยจုံโหเคยเนี่ยไอ้นี่พญาตาธนาโหกูน้าเลยเอาฮ้อปะไหนเนี่ยเสียกองตมะกองยะโหเลยเคยธรรมกริกะตะบันยะโหอมตะเคยเนี่ยธรรมกริกะสิ้นมาเนี่ยธรรมกริกะบ่เลย ธรรมกริกะสวาบาลเลยสรุปขันธ์อายตนะธาตุโหเค้าเรียกติอ๋องยืนอ๋องม้งอ๋องญีงวยอ๋องฮ้อไหนมาธรรมกริกะโหลขอดาปုံပြောดาล่ะโหธรรมกริกะขอดาบ่ปုံပြောเห็นปုံပြောเสียไปผิดธรรมกริกะโหลเมษวาพญาตัมมาทาดาดิขันธ์อ่ะปုံมายืนอ๋องม้งอ๋องญีงวยอ๋องตันเตยาสะขันปัดอ๋องฮ้อไหนมาธรรมกริกะโหลขอใช่มั้ยล่ะใช่มั้ยครับธรรมกริกะตุฏฐานนี่มาปาวิตาธรรมกริกะธรรมกริกอธรรมกริกอที่บันเตวุสติกิตาวุฒานุกอธรรมกริกอที่ ธรรมกริกะสรบาขอทะเลสุเมษวาพญาผีท่านน่ะสิเดยกปอมมายนอ๋องม้งอ๋องญีงวยอ๋องฮ้อไหนธรรมกริกะกว่าเวทนาปอมมายนอ๋องม้งอ๋องญีงวยอ๋องฮ้อไหนธรรมกริกะกว่าชินะเนาะใช่ครับพี่รอธรรมกริกะไรน่ะฮ้อดัดแต่ปู่โกไรน่ะขันธ์อาจารย์ปะล่ะเว้ยขันธ์ยุคนั้นผิดเป็ดฮ้อล่ะเว้ยใช่ครับชินสารณะดิเตียะฤนาอะไรได้แม้ตุเย็นแท้สิแต่ตันเตยะไม่เปี่ยวครับ ဒီယုံနံဖြစ်ပြက်သူလဲမြင်ပါတယ်တဲ့သူလဲသိနေတာပဲဖြစ်ပြက်မမြင်တဲ့လူမဟုတ်တော့မှန်ပါဗျာကိုဖြစ်ပြက်မြင်မို့ဆိုတာလွယ်လားလွယ်ပါဘူးအဲ့ဒီမြင်ပြီးတဲ့နောက်ကိုဘယ်သူလွမ်းမိုးနေတာမြင်ပါဗျာအဲ့ဒီလွမ်းမိုးနေတော့ငါယုတ်လဲဖြစ်နေတယ်ငါယုတ်လဲပြက်နေတယ်ငါနံလဲပြက်နေတယ်ယုံနံအားလုံးပြက်နေတော့ငါမှအာကိုရပါလေအတိတ်ကလုတ်ခဲ့တဲ့ကံတွေဆိုတာဘာတွေလဲဒီကံတွေ
ောက်ခက်မိခိုးစရာလဲရှာလို့တွေ့အဲ့ဒီမှာရှင်သာနာအကြီးအကျယ်ဒုက္ခရောက်ပြီးတကလားဘယ်သူမှမေးလို့မရတော့သူ့ဟာသူထိုင်ပြီးတော့အเจ้าမှစဉ်းစားဒီတိုင်းဆိုရင်တော့ငါခက်ပြီအာကိုထားတဲ့ဖခင်ကလည်းမရှိတော့ဟင်ဒါဆိုဘုရားဆိုတာကငယ်ကလေးကရင် तू ကဖော်ပြတော်ပြီးပြီအတူပေါင်းသင်းလာပြီးတော့နော်တောထွက်တော်လဲ तू ကိုယ်တိုင်လိုက်ပို့ထားတော့အမှန်ရင်းနှီးတဲ့ပုံကူဖြစ်တော့အတုမရှိဖရားနဲ့အရင်းနှီးဆုံးပုံကူဖြစ်တဲ့အတွက်ဖရားပေါ်မှာအလုံးစုံမိပြီးအာကိုထားတယ်ခုဖရားကလည်းပရိနိဗ္ဗာန်ဆံသွားတော့အာကိုစရာမရှိတော့တရားအာကိုမယ်ကြံတော့လဲ तू သိထားတဲ့တရားနဲ့အာမကိုလောက်ပြန်ဘူးဒါလေးလည်းတစ်ချက်တို့ယောဂီတွေအားလုံးတတိပေးခြင်းတယ်နော်မဟုတ်ဘူးအာထုံမဟုတ်ဘူးတရားအာထုံနေတာပဲမဟုတ်ဘူးယောဂီပဲဆိုညာတော့လည်းပဲကိုယ်ပိုင်အသိကိုယ်ပိုင်ဉာဏ်မရသေးရေဒီကံလေးကြတော့ခင်ဗျားတို့အာကိုပြောင်းနေတတ်တယ်မှန်ပါဗျာအခုချိန်တော့မန္တဝင်းဝင်ပေါ့နော်ဘယ်တော့လို့တော့ရေးတာတော့ဘယ်တော့လို့မလို့တရားစံတော့အတော့ခဏရဝင်လိုက်ဦးမယ်နေလို့လည်းလှုပ်ထားကြနော်မလီကြီးကြီးနော်ဘုဂုယောဂီများကြီးသူများကြီးတိုင်းဟမ်အာသီးတဲ့ဟာတွေမဟုတ်သူပြောတဲ့စကားမှာဘာသီးတဲ့ဟာတွေမဟုတ်ခုဥဒုမင်္ဂလာလုတ်တဲ့ပုံစံတိုင်းငါကြည့်လိုက်သူ့မှာလည်းဘာမှမသိသေးဘူးလို့ပြောတာတော့ပါလားပုဇေတကာရင်းနေရှိတယ်မလေးရှင်ဖျားဒီတရားကလုံတရားလုံးတဲ့လူဆိုတော့တပိတော်တယောက်ရှိတာဘလို့မှသိအောင်လုပ်ပေးလို့မရဘူးအဲမင်းပြောနေတဲ့ပုံစံကမင်းသိတဲ့ပုံစံမပေါက်သေးဘူးလို့ပြောတယ်တော်ပါလားအတ္တကင်းတဲ့ပုဂ္ဂိုလ်ဒိဋ္ဌိကင်းတဲ့ပုဂ္ဂိုလ်ကမင်းလို့မပြောဘူးရှင်းမလားရှင်းပါပြီဗျာဒါကြအဲ့ပြောနီးပြောပြရင်လည်းခင်ဗျားတို့အတုခိုးပြီးတော့လိုက်လို့အောင်မှာဆိုတော့မပြောတော့ဘူးနော်ဦးဇင်းတို့ကအဲခတ်ဖို့ပဲဒါသိမ့်ထားရတယ်ဒါဖွက်ဖဲပေါ့ကဲအဲ့တော့အားလုံးရှင်သာနာဘယ်လိုမှအားကိုးရမှာရှိတော့စဉ်းစားတယ်
ก็เราตนายพี่นี่เปียเออญีรณมองเนี่ยไปเสร็จทาแกอ่ะมะล่ะเสร็จพอเอาล่ะเสร็จพอเอาล่ะยอกนี่ไปเฉยไอ้ไข่น่ะผู้ชินไหลตัวควยเลยแกเนเน่တော့ฉิ่งคู่มั้ยเนาะเออเสียลุบไปซีก้าไม่สิผิดนี่มาซุแกเอา လူရင်းရအောင်သွားလိုက်အောင်မြန်မြန်သွားမယ်လို့တော့မဆိုလို့လူရင်းရအောင်သွားမယ်နော်မှန်ပါဗျာအဲ့ဒီမှာရှစ်ဆန္ဒလက်ရှိခန္ဓာကိုကြည့်တော့လေအာကိုစရာရှာမတွေ့နောက်ကအနာကခီးဆက်ဖို့ကလည်းလမ်းပြောက်ပဲပြောက်နေတော့ဆုံးမမဲ့လူတွေမေးတော့လေဘယ်ဓမ္မဂတိကဘယ်ဆရာတော်သွားပြီးတော့ရှောက်ရှောက်ဒီယုတ်ဒီနန်ဒီအာရဏဒိဋ္ဌနဲ့ဖြစ်ချင်းပြက်ချင်းပဲဟောလို့ဒါတွေသူကုန်မြင်ပြီလား ဟုတ်ပြီနော်အဲ့တော့တပည့်တော်သိတယ်သိရင်ဒါလည်းအားထုတ်လေဒါအားထုတ်လို့မရဘူးဒါအားထုတ်လို့တပည့်တော်မှဒီလိုဖြစ်လာတယ်ဆိုတော့ဟိုကဘာဆက်ဟောမှမသိတော့အဲ့ဒီမှာသူပြန်စဉ်းစားတယ်ဩငါတတိတော်ရပြီငါသငယ်ချင်းရှိတယ်ဘယ်သူတို့ရှင်ရပါဘူးတိပိတကဒရဓမ္မဗန္ဓာကာလိကနော် မြတ်စွာဘုရားဟောတဲ့တရားအလုံးစုံကိုအကုန်မှတ်သားထားတယ်တရားဗန္ဓာစိုးကြီးရှိတယ်ငါတငယ်ချင်းနော်ဘုရားကလည်းနီးမျိုးစုံနဲ့ချီးမွမ်းထားတဲ့ပုဂ္ဂိုလ်ဒီတော့သူကတော့ငါ့ကိုနားလည်အောင်လုပ်ပေးနိုင်စွမ်းကောင်းပါရဲ့ဆိုပြီးတော့ဗာရာဏသီကနေကောတန်တီကြီးကိုခရီးပြင်းနှင်ချလာနှင်ချလာတော့ရောက်တယ်ဆိုရင်ပဲဒီအကြောင်းတွေပြောတယ်အရှင်ဘုရား ဒီပြီးတော့ယုတ်ပြာနန္တရခန္ဓာ၅ပါးတွေကိုဒီပြီးတော့ဘုသူမှဆုံးမမယ်လို့မရှိတော့ကိုယ်ကိုဆုံးမမယ်ဆိုနေပါတယ်ဗျာနေပြီးအားထုတ်ကြည့်လိုက်တဲ့ခါကျတော့ယုတ်ဖြစ်ပြက်လဲတွေ့ပါတယ်နံဖြစ်ပြက်လဲတွေ့ပါတယ်နော်ဝေဒနာကြည့်တော့လဲဝေဒနာဖြစ်ပြက်သင်္ချာကြည့်တော့သင်္ချာဖြစ်ပြက်ယုံနံဖြစ်ပြက်အားလုံးကိုမြင်ပါတယ်ဖြစ်ပြက်တွေမြင်တဲ့ခါအားလုံးဖြစ်ပြီးပြက်နေရင်
ไล่ได้เมียนไล่ได้ถึกกันเนี่ยพุ่งกันเนี่ยอากูอย่าแม่ๆตัวเอ้อล่ะตะบี้รออลุผิดดอกยะหันตันฆาฤกูเล่พี่รอตะบี้รอกูเป่เปญญาบาซ้อมมาจาบาปิ่มทาบาจาบาเนี่ยไล่พี่รอตะบี้รอต้อมมาเนี่ยฮ้อจาเลยพะยาอกงลงอ่ะเนี่ยดียุคเตียเนี่ยนาเตียเนี่ยคันนางาบาเนี่ยอายะระนาเนี่ยดันเนี่ยดาฤิเป่ฮ้อล่ะเว้ยฮ้อรอตรุฮ้อล่ะดิตะบี้รอกุ้มตีปี้ตาเพียงๆๆตะบี้รอกูไหนเล่เมียนนี่ล่ะเว้ย ဒါပေမဲ့တပည့်တော်ဖြစ်နေတဲ့စိုးရိမ်ထိတ်လန့်မှုကိုဖြေပြောက်ပြီးနိုင်တဲ့ပုဂ္ဂိုလ်မရှိဘူးအဲ့ဒါနဲ့တပည့်တော်စဉ်းစားတယ်ငါတကယ်ချင်းအာနန္ဒာတော့ကောသာမီပြီမှာရှိတယ်အဲ့တော့သူစီသွားရတော့ငါ့ကိုမြတ်စွာဘုရားရဲ့အဆုံးအမအလုံးစုံအကုန်သိထားတဲ့ပုဂ္ဂိုလ်အလုံးစုံဆိုတာပိဋကတ်သုံးပုံလုံးသိထားတာဘုရားသိတယ်လို့သိတယ်လို့ပြောတာမဟုတ်ဘူးဘုရားရှင်ရဲ့အဆုံးအမတွေကို
ชื่ออันนั้นน่ะก็จี้จี้ไล่တော့ရှင်ษานะอလုံးเปิ่นมาล่ะเด้เนาะซู้ยจ้องจ้ะแล้วอมตะญาณนี่ได้แม้ตูช่อเด้แท้มาโยติยาผิดเป้นันติยาผิดเป้ตูเมียนละไม่เมียนมุล่ะเมียนน่ะเมียนน่ะเนาะอายุดอลลาร์นี่ก็ผิดเป้ก็เมียนน่ะครับแต่ตะสิ10บาทก็ผิดเป้ก็เมียนน่ะครับอလုံးเมียนนี่เลยสู้แล้วสกาเล่ไม่ป่าวล่ะครับผิดเป้เมียนนี่แหละ ဟုတ်ပြီနော်ဒါပေမဲ့နောက်ကတတ်မဲ့မှုဆွဲလန်းမှုနှလုံးသွင်းမှုဘာတယ်ပါလဲနှလုံးသွင်းမှုဆွဲလန်းမှုနှလုံးသွင်းမှုဆိုတာဒီခန္ဓာပေါ်မှာငါ့ကိုငါ့ဟာငါ့ဥစ္စာလို့ယူဆထားတဲ့တက်ကြရာဒိဋ္ဌိမရှိဘူးလားရှိပါရဲ့အဲ့ဒီအယူမှားကြောင့်တတ်မဲ့မှုတွေလာနေတယ်ဆွဲလန်းမှုတွေလာနေတယ် ยุคผิดเป็ดกูมีพี่รอยุคบ่ตัดแม่นี่นั่นผิดเป็ดกูมีพี่รอนั่นบ่มาตัดแม่นี่ป่ะท่านเนาะครับครูตรองอ๋อเอามาทุจักอูล่ะครับได้มานิชีลาเมียอ้าทุ่นนี่ดูบ่ရှိอูล่ะใช่ครับครูอึดโตเตียติงกั้นซะหวบพี่รอเตียซะห่อรอยะหันตะวามาอุเซนซะพี่เตียห่อเลยซะห่อรอเตียนาเบยตักก็ 10 นิด 15 นิดอนิด 20 กูอึเซน
สักกันยาเลยที่อาสักขานี่ฮะนี่นั่นเสียโจวิดาจริงนั่นเสียโจวิดาสักขานี่สักกันยาแกยาเราก็ว่าแค่ดาวตุลวัดที่อาทุ่งแต่จีนี่ดีที่เราที่บุกโกรีเลยจีนอะไรนะเนี่ยเสียรามยาอาทุ่งทาร์เรบุกโกรีสุดขี้ป่องนี่บุกบ่เข้าใจเนาะอาเซนกันก้าวหน้าขี้ป่องนี่บุกสรุปยกเจ้านายเจ้าตุลก้าวหน้าตีดีแต่ไม่ดีลุลีปั้นได้ ยาวเต็มดูเนี่ยไม่ยาวเต็มดูบาเพลโลโลไอ้เจ๊ที่กันอนุตยานี่เนี่ยเกยบีดอกคุณก็ไม่รู้อภิโยโรอภิโยบีบารอภิโยเนี่ยกูตัวกองดูอุเดมเมลูตัวกองดูพีนี่เรื่องสังหารีอารมณ์อะไรอย่างสังหารีเนี่ยกูตัวกองดูมาสีดักขนาด จริงช่วยยกดีอันไหนยกหน้าอารมณ์ว่าเมียตาลามันเมียกูละเมียตาลามันเมียเรื่องยกหน้านี้กูไปตาลามันไปกูละเมียตาลามันยกหน้าขนาดอารมณ์ว่าบาดเจ็บสัตว์ตีเรียงยังอ่ะตีรากะน้องขนาดมาลาระกะอริยาตีกงตีนี่ แต่เว้ไอ้ที่ตีดีกูไปตีละตุ้มยาพี่เราตีละอนุบอระเนี่ยเสียธรรมะพี่เราเนี่ยเส้นชอบไปตีละสามพันเราตีเนี่ยเดียร์น่ารู้ดีเชื่อเนาะปฏิวิธานยันสุเรกูได้วิบันไปชาบีตีเนี่ยมาใช่ไหมเชื่อ อากูลุกอันนี้อนุบอระเนี่ยเนี่ยล้านส่งนี่ลุกไม่เอาคุณสานาอะไรไปเนี่ยเช่นสานาดีดีอนุบอระเนี่ยเสียเปลี่ยวลุกเสียเช่าแต่เนี่ยตัวมันสิวละใช่ไหมยกีดูเทะแต่ชุดเอายกีดูเทะยกีอารมณ์มันสูงลุกเนี่ยที่อาชงนี่เลยปกุลีเลยมาอันนี้อาเมียนใส่พิลาปกุลีเลยบาลีไหมอุตส่าห์ยกจีเลยแต่สารลีบาร์ดียาโก้หน้าจ้าอาชงนี่จะรับเชื่อได้ด้วย อะไรอย่างพวกกูสุดละจูบเป้าหนึ่งนะมาหูเด็ดด้วยมันมีอะไรเนาะชี้ไหนเนี่ยเนาะอาชงนี่เลยพวกกูเลยอาชงเซที่ที่ยาวๆขี้เป้าหนึ่งเลยดูเลสชี้เลยเนี่ยเราขี้เป้าหนึ่งเลยพวกกูเลยขี้ทรงยาวกว่าขี้ทรงมีด้านดูว่าเราเปลี่ยวแทนมันดูเราเนาะขี้เป้าหนึ่งด้านดูเลยขี้ทรงยาวกว่ามาเป้าตีเลยดูเลยเป้าอ๋ออุจจาระยี่เวฟีก็เปลี่ยวอะไรเราชงงวิเปลี่ยวอะไรขามา อธิการพาเล่นสุดหรอยกนั่นพิเศษมีเนยองเนี่ยมาพีดิวไอ้นกกระดิมาสีที่อันไหนขมยารุมีนั่นนั่งลงตัวนี่เนี่ยงานเล่มหกงานอุตส่าห์เล่มหกยามเยอะมาเล่มหกมาเล่มหกที่สวยงามน่าพิเศษเลยครับกูที่ยาวจริงจริงอาชัวร์เลยสวยอะไรเนาะดูได้รวยดูเนี่ยตีเนยองเนี่ยพิเศษไหนกันล่ะ ที่นี่ยงเนี่ยตาปีจ้าโซโซ่บอกกูยังกี่คนว่าเรียนรู้ไปอะไรอยู่เนี่ยเช่นไรเช่นไรเนี่ยตีนี่ยงเนี่ยมาปีจีบแม่ตัวอาชัวร์เลยตัวคู่ตัวกันเราอุ้งยังมาแต่ตอนนี้ยังลงมาสวยละกันเลยดีดีทีเนาะอาจารย์จ้าอัลลัซซาอนุซา เนาะเออจริงอยู่ตู้เต็นเนี่ยค่ะมาอ่ะเพราะว่าเมียนี่อะไรอาจารย์ซ่าก็เช่นเช่นที่พี่สีเล่ไล่ตู้ไล่เปลี่ยนวัดได้ไหมอัลลัซซาเนาะไอ้ยีรีเนี่ยปวดไหล่ถ้าถอยหลังนี่เนาะมีอะไรอยู่ทรัพย์ยามีองค์เลยว่าเทพีเจ้าเจ้านั่นน่ะปวดออกมาเอามาสวยนี่เนี่ยนุ่งตียานี่เนี่ยแต่พี่พี่บ้านรู้ก่อนจุดตัวเออจริงอยู่ดอกอัตชัชโฉมาจุดเนี่ย คุณตัวเราเนี่ยกี่ลิตรสุดาคุณมาคุณพิลาล่ะตันยาเดชาวโลกตันยาเป็นเราเสียบิดูอันนั้นมาแต่ก่อนตันยาเนาะตันยาสุดาจีดวัลลุดามุยาเอาเสียดีแล้วมีสัพพยาญาติเป็นยุติธรรมมาดังบุปผาโกดีนับเป็นญาติอสังชาลุไม่ยากแล้วเราจะเล่าจากอะไรตันยาก็สวยละกันเลยสวยวงเงินในทางนี้เนี่ยจะพูดสุดา
ကိုဘုန်းရှင်ကံပတ်ရှင်ကကပါရမီရှင်နေဘုန်းရှင်ကံရှင်ပါရမီရှင်နေစုတောင်းပါရမီနဲ့ပြည့်စုံမိသားစုတွေချွတ်တာကိုထည့်မပြောနဲ့အဲ့ထဲပါရင်လည်းခင်ဗျားတို့ဒီချိန်ကြီးမနေရဘူးမနေရပါဘူးသဘောပါလားပါပါအဲ့တော့အခုအချင်းချင်းချက်ချက်ချွတ်တဲ့နေရာမှာသတိထားမယ်ချက်ရှင်သာနာဦးဇင်းတို့တို့ဟောင်းတို့အတွက်အမတန်ကောင်းတဲ့တရားတစ်ပုဒ်ပါအဲ့ဒီမှာရှင်အာနန္ဒာကဆန္ဒမထေပြောလိုက်တဲ့စက
没哈的呀，对面来的路吧，把嘞把嘞。这里啊，这三里八的呀，我对内面来的不过是七八的，没嘛不管的。所以现在那是什么？所以交家不管目的呢，哪来呀？喏，都嘛南表那边，哥哥也没那边，阿哥也表那边。所以，哎，你谁呢？哪位的？我的路都偏的啦，我的路的修的，的路的没的没呀，我来的没的没呀，我。哎呦，我不露露啊，没嘞，没没给没露西的，他哎呀，表叔的在表嘛，啥路看见我表露，别露偏，伢露偏表的，好没没没给没露西的不露，嘛不玩那瓜，没嘛地内那年，是吧？没地呀，地没不过玩，露表来着，也那嘛不偏，哎，地没那没没那不过，也表来偏的着，谁天嘛偏，哎都，哎都说说说个，那老啥说的，这几说叫不老你的，给你打的哈。阿姑，这天啊，你一母压到，压到了谁来一撇多哩？撇多嘞，哎，大家没阿姑回来了嘛？不管的话，没看到那吧？哎，是吧？哎了，没路不过，没有路，好差嘞！这丫头不阿弟吧嘞？话，大家阿姑啦，好不啦？大家阿姑啦，谁他妈进那里边？喏，阿姨就约满那边，好个来。那路越慢多比，走不了。给啥呀？那女，喏，不拿这样过，也喊这样过。苗说别辛苦了，苗就好他了，起来的。哎，了没嘛不玩的嘞，走了。哎，你嘛，先上那谁一多比说嘛，苗说先安那那好的。老干嘛瓜的？细节呢？没细节。地家的嘛，别他那得的。好嘞，心念心念，我们修了，是，我说了吧嘞，来了没？喏，可能个都往奥来家嘞，好的路路罗西，喏，这个西地啊个办嘞吧？有这样咯，钱没西嘞对，多穷没好喏。这个是这样啊，有的呀你，哎，有难过呗，俺熬三六你叫哪么啦？你有天嘛呗，不过咱的话都俺要讲明白嘛，好了。那好的干嘛？伊后来的啊，考试呢，这个是，那德布里德山呢，不然嘛他德山啊，表里不？说德布里也表表，旁边表表，啊，我跟苗罗就都，过看那过一年过，喏，过有过难，过不都要了？对的呀，那是你的呗。那边俺们修了，是的。那你修的俺还办嘞？有的呀呢。这三年多没到这下马场，业绩比要给的呀，都没不够的。俺们修了，是不？是的。办来办。好比，那里有那俺哦，俺们也是的啦。别谦虚。哎，啊，叫带上那些，是的，是必然的。那边没修了没了，是的啦，是了。那边楼楼没修的啦，那边楼楼修的啦，修的嘛的路标路嘞，没呀的路，没修吧不路修路嘞。哎，你家的嘛没路标的哪点你家的？你说啥个？他们吸引吧，吸点都。有的呀呢。没有的呀。哎，有呢，我问我，我啥都没标了。要家没嘛，不过他话都不收了。他们要家没修了。是的，没嘛没修了。是的不？他们要家没嘛罢了。这新开的地多少米呢？这老地有那么米的不？
ဒါလို့တည်ယုံနေပြီးခင်ဗျားတို့အကုန်ဥရိယာဖြစ်နေပြီရုပ်တရားလေးလည်းဖြစ်ပြီးရင်ပြတ်ပါတယ်ခင်ဗျာနန္တရားလေးလည်းဖြစ်ပြီးရင်ပြတ်ပါတယ်ခင်ဗျာအဲ့တော့ရှိလိုက်ရှိလိုက်မရှိပါဘူးအဲ့လုံးလုံးမရှိပါဘူးလို့ပြောလို့လဲလုံးလုံးမရှိဘူးလို့ပြောလို့မရတော့ဘူးဆိုအုပ်စိတာတွေထိပြုတ်သွားပြီ။နော်။အမြဲရှိနေပါတယ်လို့ဆိုလို့လဲ။ခင်ဗျားတို့ကျုပ်တို့ကအမြဲရှိနေတာလား။မဟုတ်ဘူး။အမြဲရှိနေပါလို့ပြောလို့မရရင်တတရဒိဋ္ဌိပြုတ်သွားတာ။အဲ့တော့တတရအုပ်စိတာတော့ဖြစ်ပြည့်မြင်တော့ပြုတ်သွားတယ်။ဘုသူကြမ်းနေတယ်။ကုရှင်သဏ္ဍာန်ဖြစ်နေတယ်ပြဿနာ။ဟမ်။ဖြစ်လဲဖြစ်တယ်။ဖြစ်လဲဖြစ်တယ်။ဖြစ်မှလည်းသိတယ်။ကျင်းရတယ်နော်ကောင်းပြီအဲ့တော့ယုတ်တရားကြည့်လဲဖြစ်ပြီးရင်နန္တရားကြည့်လဲဖြစ်ပြီးရင်ကဲဆရာတော်ဥိစာရရဲ့သင်တန်းနဲ့ကိုက်ကြည့်အောင်သွားလဲအောင်မျက်စိနဲ့အစင်းနဲ့တိုက်ဗာစိတ်ပေါ်မြင်စိတ်ခန္ဓာဘယ်နှပါအာမေနမြင်စိတ်ဆိုတာခန္ဓာ၅ပါးပဲအာမေနအဲ့ဒီခန္ဓာ၅ပါးပဲမှာပေါ့မြင်ပါဘူးမျက်လုံးမှာမြင်စိတ်ကလေးမပေါ်ဘူးလားပေါ်လိုက်တော့ဘယ်သူမြင်တာလဲเอ้ยดิมีนดัดแต่ตะบอนี้ก็มีนน่ะไอ้มีนน่ะโอ้เว้ยงามีนแล้วไม่สู้ล่ะสู้ได้งามีนแล้วไม่เปียวล่ะไม่ครับโกเม็ดลงก็มีนน่ะโกมีนแล้วไม่เปียวบาตั้วเปียวครับแล้วงามามีนมุล่ะไม่มีนน่ะโบดาบิไอ้มีนนี่ล่ะงาล่ะไม่ครับงาอุษาล่ะไม่ครับอ๋อดาบิมีนน่ะไม่ชื่อล่ะไม่รู้ใช่ดิเบยเฉยมีนน่ะรู้เออเจ้าไต่ส่ายในเฉยญาติเนี่ยอศีเนี่ยเจ้าไต่ส่ายในเฉยยินเนี่ยยินปี้ดาเนี่ยใช่ครับผิดแล้วผิดดิใช่ครับผิดแล้วผิดดิใช่ครับยินน่ะเนาะเออผิดตัวในแท้มาแล้วงาง่าองค์สารผิดตัวล่ะล่ะยุคนันธรรมนี้ผิดตัวล่ะใช่ครับเป็ดตัวล่ะอ๋อใช่ครับเอออานุออนในจาไตผิดปี้เป็ดดาบาติสาဒါဖြင့်ဖြစ်လာတာဘာလေးဖြစ်လာတာဒုက္ခသစ္စာလေးဖြစ်လာတာဘာလေးဖြစ်လာလားဒုက္ခသစ္စာဖြစ်လာတာပြည့်သွားတာဟုတ်ဒုက္ခသစ္စာဖြစ်လာဒါဖြင့်ငါရှိနေတာလားဒုက္ခသစ္စာရှိနေတာဒုက္ခသစ္စာရှိတာဒါဖြင့်တကယ်ရှိနေတာဘာရှိနေတာဒုက္ခသစ္စာဟုတ်လားဘီယုံနံလို့ပြောနေသေးရင်ခင်ဗျားတို့ယုံအတ္တနံအတ္တမစွန့်သိမ်းဘူးလေကျေးဇူးရှင်ဘုက္ခုဆရာတော်ဘုရားကြီးအမြဲပြောဘူးလေသစ္စာဆိုင်အောင်ကြည်သစ္စာဆိုင်အောင်ကြည်မပြောဘူးလားပြောပါတယ်ခင်ဗျာအခုဆန္ဒကြည်တယ်ရုပ်ဖြစ်ပြက်လဲမြင်တယ်နာမ်ဖြစ်ပြက်လဲမြင်တယ်ဒါပေမဲ့သစ္စာမဆိုင်ဘာမဆိုင်သစ္စာမဆိုင်တော့အတ္တမပြုတ်ပါဘူးဒါပေမဲ့ဖြစ်လာတာဘယ်သူတို့ဒုက္ခသစ္စာလေးဘာသစ္စာလေးဒုက္ခသစ္စာရုပ်ဖြစ်ပြက်นั่นผิดเป็ดผิดปี้เป็ดตาบาทิสสาทุกข์ทิสสาเจตุจิตมโหสิยะระเบยผิดปี้เป็ดตาบาทิสสาอเมยอ่อนี่ล่ะเค้าไม่รู้ตบบ่ปากกูเนาะอะกูญาณได้ရှင်จิไล่ผิดปี้เป็ดตาบาทิสสาทุกข์ทิสสาแล้วผิดล่ะล่ะบาลิผิดล่ะล่ะทุกข์ทิสสาทุกข์ทิสสานี่เป็ดตัวล่ะหรอทุกข์ทิสสาอะกูเค้าไม่รู้ขันธ์จิไล่တော့ยกจิยกด้วยมะล่ะไม่ใช่อ่ะด้วยมะใช่ครับครับนั่นจินั่นด้วยมะล่ะไม่ใช่อ่ะด้วยมะใช่ครับครับอ๋อအော်ဆိုတာအခုဒီမှာလောဘစိတ်လေးပေါ့မသိဘူးလားသိပါရဲ့ပြည့်တယ်အော်ငါလောဘဖြစ်နေပါလားလို့ဆိုရင်သိပါပါဘူးလောဘဖြစ်မှန်းသိတဲ့စိတ်ပေါ်လာတာ ਨੇ လောဘသိပါပါဘူးဒေါသစိတ်ဖြစ်မှန်းသိနေတာ ਨੇ ဒေါသရှိတော့ဒီနဲ့သလားသိပါပါဘူးအဲ့တော့ညံနဲ့ကြည့်ရင်ရှိတာတွေ့မလားမရှိတာတွေ့သိပါပါဘူးဟောဒါဖြင့်ရုပ်မဖြစ်ဘူးလားဖြစ်တယ်ရုပ်ဆိုတာပူမှုအေးမှုရာမှုရံမှုနာမှုကျင်မှုလှုပ်မှုငြိမ်မှုမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒီရုပ်ကလေးပေါ်လာတာဘာနဲ့သိညာနဲ့သိပါဘူးခင်ဗျာသိလိုက်တာနဲ့သိပါတယ်ရှိတာတွေ့မလားမရှိတာတွေ့ရှိပါတယ်ခင်ဗျာဟောတော့အော်ဆိုတာနောက်ကသိတဲ့ညာလေးလာလိုက်တာမှန်ပါခင်ဗျာရှိပါတယ်ခင်ဗျာအေးကြားလိုက်ပြီးတာနဲ့ဘာဖြစ်သွားလဲသိပါတယ်ခင်ဗျာဘာပြက်တာကြားမှုဒုက္ခသစ္စာလေးမြင်မှုဒုက္ခသစ္စာလေးမြင်တာလည်းဖြစ်ပြီးတော့ပြတ်ပါတယ်ခင်ဗျာဘာသစ္စာလဲဒုက္ခသစ္စာပါခင်ဗျာကြားတာလည်းဖြစ်ပြီးတော့ပြတ်ပါတယ်ခင်ဗျာဒါဖြင့်ဖြစ်မှုလေးလည်းဘာသစ္စာဒုက္ခသစ္စာပါခင်ဗျာပြတ်မှုလေးရောဒုက္ခသစ္စာပါခင်ဗျာ
Tapi ngapsi bi ngapsi dora la. Doka tu salib si bi doka tu salib ya dora. Cina dora. Eh, kami ada curu dan nama doka mewa obesa mana obesiti doka niroza mana niroza di doka apsi bi doka apsi dama dama. Siapa? Eh, si le suyi masih dah. Doka tu sahsi dah. Si le suyi. Tapi ngang ngau sahsi ni dah. Doka tu sahsi ni dah. Eh, masih doh usuro. Apa masih doh lah? Eh, doka tu sah masih doh lah ubah koran. Tahu apa lah? Eh, kemarin usaha lu orang itu lima sehol eh. Abu Izabis yang tinggal apa sih yang? Eh, demazin kong orang no kalah mino. Mesti dah ga? Abu Izabis yang tinggal apa sih yang? Tinggal apa sih yang? Nama rupa apa sih yang? Nada yang apa sih yang? Mata apa sih yang? Widen apa sih yang? Widen apa sih yang? Ubaran apa sih yang? Nama apa sih yang? Wadi apa sih yang? Dharamaranam, Doka, Paridewa, Doka, Domana, Lubayata, Opitamwandi, Ewa, Medata. Eri, ajang pilu, ajupi lara surade. Ewa medata kibulata. Eri, ajang dia pilu, ajupi dia pide surade. Doka kanada, Doka asu weji ye. Temuriyo pichedi, hoti pichedi. Doka asu weji pichelara. Apa pichelara? Doka asu weji pichelara. Doka kanada, Doka asu weji. Kanada so asu weji. Pichemu doka, pichemu doka. Doka asu weji pichelara. Eri ane wa kamiyaru, Waisaya dwewa adeta wiraga nirora. Dilo mabiyogla. Kalau kita ada dua sahaja, kami ada tujuh nanti mati karena ni pucin pucin itu tiada re, tiada yang lebih pola re kama. Wiraga tujuh boleh mana suelan je, siapa? Nama orang mana suelan je? Siapa? Kalau kita ada dua, ada tak wiraga niroda, dekara niroda. Ini salah kerja ye. Kalau kita mienawi surane, kalau kita kita pilihawi surane. Di jauhnya nama ni bukan kememu dua damu dan memu di bawah itu. Sunat dua ini, wiraga, raga cukup dua, baca dua. Raga cukup dua ni, doa tu sahaja macam macam sih. Siapa? Wajah ni orang, negara ni orang, kenapa saudara? Zadi ni orang, zaramaranan. Toka, Paridewa, Doka, Domana, Tupayata, Nirozandi, Ewa, Medata, Kewalata, Nirohodi. Eri lo kemeru, tinya ngelega di ma. Peche, jiji, pibiro. Pibiro, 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 pibiro. Eri, kilare soele, babhidaro. Doka, pibiro, pibiro, pibiro. Doka, pibiro. Nami, pibiroare soele, Enau bayi mana ni yang ada di yo? Ewa meja tak, kebala tak, doka kanada tak, doka asu weji ni yori ni yoro, cobiau cendih, hoti pi, doka ni yoro, ni mana? Doka ni yoro, doka cobiau apa le? Hari nama ni bangkwa, ni bang sural, yang ni nane tuan ni ada la, doka cobiau mana la? Hari doka cobiau le mulai dah ni yora tu sabah, ekwa lu si anak apa? Di sana saya suruh, si sana di sana betul. Panen tuan siapa lupa? Jina dala, ngah tuan ni dala, dua tuan ni dala. Doka cugau, mienai. Hello, pila yang apa pila? Pila apa pila? Doka pila, pila ni sura? Doka pila, tapi ngah tu rumah yang jami apa pila dala, doka pila dala. Kami ngadu rumah yang jami mana masih ulah, si le masih dah, doka tu sahle si dah, si le no, kami masih ulah mero, si le, si lah mero, masih oh, eh no, lalu masih dah lah, si agak masih dah,
ဩဒါဖြင့်ဖြစ်လဲဖြစ်တယ်ဟာဘာဖြစ်တာတော့ဗျာဒုက္ခအဲ့ဒီဆုံးဖြတ်ချက်ချလာတဲ့နေ့ကျမှခင်ဗျားတို့နိရောဓမျက်မှောက်ပြမယ်နေ့ရှင်းမလားရှင်းပါပါဗျာအဲ့တော့တကယ်ရှိနေတာဒုက္ခသစ္စာလေးတက်တက်ပါလားလို့သိလိုက်တော့အတ္တဒိဋ္ဌိလုံးလုံးရှင်းပါပါဗျာနှစ်ဘဝကသူကအတ္တနဲ့လိုက်ရှာအဲ့တော့ဒီနေ့တရားတော်ပွဲမှာဦးဇင်းတို့ဒီနေ့ဂရင်းကျွတ်တော့ကလေးလေးတွေကအเจ้าမှာကထင်လာခင်းတယ်ဘလုံးတင်းတင်းကကထင်ခင်းတော့ဒီလိုပဲတရားဟောင်းနေတယ်ဘယ်လိုနိဗ္ဗာန်သိလားဆိုသိတယ်ဗျာနိဗ္ဗာန်ဆိုတာဘာလို့ဘာမှမရှိတာဘာမှမရှိတာနိဗ္ဗာန်နဲ့ဒါပေမဲ့အခုတော့ဘာရှိတော့လို့အခုရှိတာမင်းသိလားလို့နော်ဆိုကလေးတွေမောကြည့်လာတယ်ဒါတို့လို့ပေါ်ပေါ်လေးမပြောလိုက်ကြပါနဲ့ကွယ်လို့နိဗ္ဗာန်အကြောင်းကိုနားမလဲတော့နိဗ္ဗာန်ကမင်းတို့ဟာသတပုတ်ဖြစ်နေတာဟုတ်ပြီနော်အခုခင်ဗျားတို့ရှိတယ်ဆိုရင်ဘာရှိတာဒီဖြစ်ဒုက္ခပြဒုက္ခကလေးပဲရှိတာအဲ့ဒုက္ခလေးကိုငါငါဥစ္စာလို့ဆိုလို့ငါငါဥစ္စာလို့အတ္တလို့ပြောစရာအကြောင်းရှိပါဘူးအဲ့ဒီအကြောင်းကိုမြင်အောင်လို့အခုဆရာတော်ဥပ္ပစာရကယုတ်တင်ရတဲ့နံတင်ရတဲ့ဝေဒနာတင်ရသင်္ခါရတွေတင်ရတဲ့အာယတနာဓာတ်တင်ရတဲ့ဒီပြိဿသမုပ္ပါပြောအောင်မယ်။သူဆက်ပြောလိမ့်မယ်။ရှင်းသလား။ခုဦးဇင်းကတော့ခင်ဗျားတို့ပြောခဲ့ပြီ။ဘာရှိ။ဘာပြတ်သွားတာ။ဧဝမေတ္တံကေဝလသဒုက္ခခန္ဓာသသမုဒယောဟောတိဖြစ်လာတယ်ဆိုလာလဲဒုက္ခသစ္စာဖြစ်တာပဲ။ဧဝမေတ္တံကေဝလသဒုက္ခခန္ဓာသနိရောဓဟောတိပြတ်သွားတယ်ဆိုလာလဲဒုက္ခသစ္စာပြတ်တာပဲသူငါယောက်ျားမိမဖြစ်ပြနေတာလားဒုက္ခသစ္စာလေးဖြစ်ပြီးဒုက္ခသစ္စာလေးပြနေတာဒီလေတရားလဲဆုံးရောရှင်သာနာတပည့်တော်သိခဲ့ပါပြီဖုရားမြင်ခဲ့ပါပြီဖုရားဖြစ်ပြသမျှသစ္စာဒုက္ခသစ္စာပြေတော့အော်လားအော်ရီတော့ဦးမြေတစ်လုံးမှမသွင်းမနေဖြစ်ပြသမျှဖြစ်ပြမှုတွင်အာဟာရင်ရုံနံအလုံးဖြစ်ပြဆုံးချုပ်ဆုံးနိဗ္ဗာန်ချုပ်ဆုံးမှုတွင်မဲ့မဲ့ဆိုတာပါလေအဲ့ဒီဒုက္ခချုပ်တာမြင်တာမဲ့ဒီလိုမအွန်နိုင်သေးတာငါဒီနေ့တော်တော်ညံ့နေဆရာပဲလို့ပြောရှင်းလားသဘောပေါက်သလားဒုက္ခဝိပဿနာရှုတော့ဘာတွေ့ဒုက္ခသစ္စာကြီးတွေ့ရဘာတွေ့ရမလဲအဲ့တော့ဒုက္ခချုပ်တာမြင်တဲ့နေ့အဲ့ဒီဒုက္ခချုပ်တာမြင်တာကိုဘာခေါ်တာလဲမဲ့ခေါ်တာအဲ့တော့ဖြစ်ပြသမျှသစ္စာဒုက္ခသစ္စာဖြစ်ပြမှုတွင်မာနတွင်ရုံနံအားလုံးဖြစ်ပြဆုံးချုပ်ဆုံးမှုတွင်ကျုပ်ကဒီတစ်ခုတည်းနဲ့အလုံးလုံးတက်သွားတာငါတို့လိုအများကြီးသင်စားမလို့ကျုပ်ကဒီလေးချောင်းပဲသင်လာတာအခုဘုဂုရမကိကဘာနဲ့လုပ်လို့ဆိုဒီလေးချောင်းပဲတက်တယ်ကျန်တာမတက်ဘူးရှင်းလားသဘောပေါက်လားဒါလုံးစင်ပဲဗျဒီဆိုင်အောင်လုပ်ရင်ခင်ဗျားတို့ပွဲပွဲပြီးသွားပြီကျင်တတ်သလားရှင်းရောရှင်းရလားအဲ့ဒီမှာတင်ရှင်သန္ဓသည်တပည့်တော်သိခဲ့ပြီမြင်ခဲ့ပါပြီဖုရားဆိုတော့ဆရာကောင်းတမန်ကောင်းနဲ့တွေ့တော့မြန်မြန်သူ့မှာခྱི་ပေါ့မသွားဘူးလားမှန်ပါပါဘုရားအဲ့ဒါကိုနော်ယောနိသောမန္တိကာလနှလုံးသွင်းမှန်မှန်နဲ့သာအားထုတ်ရင်ခင်ဗျားတို့မကြခင်မဆိုင်ပါလိမ့်မယ်မှန်ပါပါနော်ရှင်သန္ဓမှာအာယောနိသောမန္တိကာလနှလုံးသွင်းမှန်မှန်နဲ့ဖြစ်ပြမြင်နေတာဘယ်သူလုံးနော်ယုံနံဒီယုံနံဖြစ်ပြတရားဘာတွေတို့ငါကဘာနဲ့နိဗ္ဗာန်သွားမှာလဲဆိုရက်အာယောနိသောမနတိကာရနှလုံးသွင်းမှားပြီးတော့ဆွဲလန်းမှုတက်မဲ့မှုခုံဝင်မှုတွေလာနေတဲ့အတွက်တက္ကရာဒိဋ္ဌိကချုံနှောင်ထားလို့သူနိဗ္ဗာန်ကိုမမြင်ဘူး။ဒါဖြင့်နိဗ္ဗာန်မရောက်တာမဟုတ်ဘူးမမြင်တာ။ရှင်းတယ်နော်။အဲ့တော့နိဗ္ဗာန်ဆိုတာသွားရောက်အောင်ပဲအမျိုးလားမြင်ရမယ်မြင်ရမယ်လို့ပါဗျာ။ချုပ်ဆုံးမှုတွေမြင်ရတယ်မြင်ရမယ်။ကျေနပ်သလား။အဲ့တော့အိမ်မက်ရန်ရလာကြတော့နောက်ကကိလေသာသေသွားတဲ့အတွက်နောက်တစ်ခါဖြစ်เสียအကြောင်းမရှိတော့အကြောင်းချုပ်တော့အကျိုးချုပ်သွားတော့မှနိဗ္ဗာန်ကိုပြိနိဗ္ဗာန်ဆန်တယ်လို့ပြောတာအဲ့တော့နိဗ္ဗာန်ဆိုတာဘာလဲဆိုဒုက္ခသစ္စာချုပ်သွားတာကိုပါခေါ်တော့အခုခင်ဗျားတို့ကဘာနဲ့နေနေတာတော့မ
ကျွန်တော်ဒါသိသွားရင်ပြီးပြီခုတော့ငါတွေသူတွေယောက်ျားတွေမိန်းမတွေနေနေတာလားဗာသစ္စာနေနေတာလားဗာသစ္စာနေနေတာကျင်းနာကြလားနေနာပါဗျာကျန်ဒီတိုင်းပဲနေကြမလားနေပါဗျာမနေဒီနေ့ကစပြီးတတိချာနေပါဗျာဘုသူကိုဘုသူကြည့်ပါဘုသူကိုကြည့်ပါကိုမရှိဘူးလားရှိပါဗောနော်ဒါပေမဲ့အများကြီးရှိနေတာလား ဟုတ်ဘူးဖြစ်ပြီးတော့ဖြစ်ပါရဲ့အကြောင်းဖြစ်ရင်ဖြစ်ပါရဲ့အကြောင်းချုပ်တော့ချုပ်ပါရဲ့အကြောင်းချုပ်ဖြစ်ပြီးပြတ်တော့တာကလွယ်ပြီးလောကမှာဘာမှမရှိပါဘူးပြည့်ပြီးပြတ်တာဗာသစ္စာသစ္စာပါဗျာသိတဲ့ဉာဏ်ကသိတာသစ္စာပါဗျာသိတာကသိတာသစ္စာပါဗျာနောက်ခန္ဓာမလာတာကသိတာသစ္စာပါဗျာသစ္စာပဲတစ်ချက်ကိုက်သိတာပါဗျာအေးကဲဆိုစားလေးချက်တစ်ပြိုင်တည်းကိုက်မှသာလေးရင် တိဗဝမှာပဲမျက်မှောက်ပြုနိုင်အောင်ကြိုးစားကြပါစို့လို့လေးစားစွာနဲ့တိုက်တွန်းခြင်းနဲ့အချိန်နဲ့ပို့သွားပြီလို့တော်ကြစို့ကျခိုင်းပါလို့ဒီလိုတရားဝတ်ပြီးသစ္စာဆိုတာကျသစ္စာဆိုတယ်ဆိုရင်အဲ့ဒီဆံရွက်ထဲမှာပါတဲ့နောက်ကျောကစာမျက်နာကနော်တတဝါအနန္တဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေအားလုံးဒုက္ခဗေဒံအာနိယမှာလွတ်ပါစေကြောင်းကရုဏာရှိရှုရွေးသစ္စာပြုကြပါစို့ဘဝတော်တန်
ရှိရှိသစ္စာပြုပြေလောက်ကောင်းကျိုးချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းမေတ္တာရည်လောင်းကြပါအောင်စို့သောသောမြတ်စွာဘုရား
Mà quý ai, mà quý nhau